rồi chúng ta yin le chama ro nga jaro abstract class နဲ့ပတ်သက်တဲ့เนาะ abstract class ရဲ့အကြောင်းကိုပြောပြီးသွားပြီအဲ့တော့ abstract class ဆိုတာဘာလဲ abstract class ဆိုတာကဟုတ်လားအဲ့တော့ abstract class ရဲ့အကြောင်းမပြောခင်မှာအရင်ဆုံးပြောမှာအဲ့တော့ abstract method ပေါ့လေเนาะအဲ့တော့ abstract method ဆိုတာဘာလဲ abstract method ဆိုတာ implementation မပါတဲ့ method ကို abstract method လို့ခေါ်တယ်အဲ့လို abstract method ပါတဲ့ class ကိုကြတော့ abstract class လို့ခေါ်တယ်အဲ့တော့ abstract class ဆိုတာဘာလဲလို့ပြောရင် abstract method ပါတဲ့ class ပေါ့เนาะသူက chain တွေအားလုံးကိုဘာလုပ်လိုက်လဲအမိန်ပေးလိုက်တယ်ဒီ function ကိုဒီပုံစံအတိုင်းချွတ်ချွတ်တူအောင်ရေးလို့အမိန်ပေးလိုက်တာနဲ့တူတယ်လို့ပြောခဲ့တယ်အဲ့တော့ abstract class တစ်ခုကို inheritance လုပ်တဲ့ chain တိုင်းဒီသူထဲမှာပါတဲ့ abstract method တွေကိုเนาะအပေါ် class မှာပါတဲ့ abstract method တွေကို override တပုံစံနဲ့ချွတ်ချွတ်တူအောင်ရေးကိုရေးပေးရမယ်เนาะဒီပုံစံနဲ့ချွတ်ချွတ်တူအောင်ရေးပေးရမယ်မရေးရင်သူဘာဖြစ်သွားမလဲ abstract ဖြစ်သွားမယ်ဒါကြောင့်မလို့ကျွန်မပြောခဲ့ပါတယ် Java နေပြီးတဲ့အခါကျတော့မှเนาะကျွန်တော်တို့တခုခုလုပ်စေချင်တယ်တခုလုပ်စေချင်တယ်ဆိုလို့ရှိရင်ဒီ method လေးကိုရေးစေချင်တယ်ဆိုရင်ဒီ method ကိုရေးပါလို့ဘယ်တော့မှမပြောဘူးဒီကောင်ကို inheritance လုပ်ပါလို့ပြောလိုက်မယ်သိကြတယ်သူ inheritance လုပ်ခိုင်းတဲ့အထဲမှာဆိုသိကြပါဘာ method ပါမလဲ abstract method ပါမယ်အဲ့တော့ကျွန်တော်တို့က override လုပ်ရမယ်တပုံစံနဲ့ချွတ်ချွတ်တူအောင်ရေးရမယ်မရေးရင် error တက်မယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကအတူတူဖြစ်သွားတယ်ဒါမဟုတ်လို့ရှိရင် Java ကဒါရေးပါဆိုဒီတိုင်းပဲပြောရဲဆိုကျွန်တော်တို့ကဟိုဟာရေးတယ်အသေးရေးပါဆိုအကြီးရေးတယ်စသဖြင့်လွဲနိုင်တယ်အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ inheritance လုပ်ခိုင်းလိုက်ခြင်းအပြင်သူထဲမှာ abstract method ပါတယ်ဆိုရင်ကျွန်တော်တို့ဒီ override လုပ်ကိုလုပ်ပြရမယ်မလုပ်ပြင်ကိုပါ abstract ဖြစ်မယ်အဲ့တော့လွဲစရာအကြောင်းကမရှိတော့ဘူးဒါကြောင့်မလို့အဲ့လိုပြောတယ်လို့ပြောခဲ့တယ်ကဲဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့နည်းနည်းလေးဆက်ကြည့်အောင်အဲ့တော့အရှိမလဲ inheritance ရဲ့အကြောင်းကိုသင်ခဲ့ပြီးသွားပြီအဲ့တော့ multi class inheritance နဲ့ multi level class inheritance ဟုတ်ပြီ multi class inheritance ဆိုတာဘာလဲ multi class inheritance ဆိုတာဥပမာကျွန်တော်တို့ဒီပုံလေးဆိုလို့ရှိရင်ဒီမှာ C ဆိုတဲ့ကောင်ဒီ A ရဲ့ B ရဲ့နှစ်ခုကို inheritance လုပ်ထားတယ်ဒါက multiple class inheritance ဟုတ်တယ်နော် C တစ်ခုတည်းကနေ A ရော B ရော inheritance လုပ်ထားတာဒီ multiple class inheritance ဒီအောက်ကဟာကိုကြည့်မယ်ဆို A ကိုဘယ်သူက inheritance လုပ်လဲဆို B ကလုပ်တယ် B ကို C ကနေလုပ်တယ်အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ multi level class inheritance လို့ခေါ်ပါတယ်အဲ့တော့ဒီအောက်ကကောင်က multi level class inheritance အပေါ်ကကောင်ကကျတော့ multiple class inheritance ဟုတ်ပြီအဲ့တော့ဘာကွာတယ်လဲသူတို့နှစ်ခုမှာဘာပြဿနာတက်နိုင်တယ်လဲဘယ်သူကဘာပြဿနာတက်နိုင်လဲကျွန်တော်တို့ကြည့်မယ်အဲ့တော့ပထမဦးဆုံးက multiple class inheritance မှာဆိုကြပါစို့ A ထဲမှာ variable ကြီးညာထားတယ် x ရဲ့ y ရဲ့ B ထဲမှာကြီးညာထားတာကကျတော့ x နဲ့ z နဲ့ကြီးညာထားတယ်အဲ့တော့ကျွန်တော်တို့ C က inheritance လုပ်ထားတယ်လို့ပြောတဲ့အတွက် C ဒီ A ထဲကကောင်ကိုလည်းယူသုံးခွင့်ရှိတယ်လို့ C ဒီ B ထဲကကောင်ကိုလည်းယူသုံးခွင့်ရှိတယ်အဲ့ဒီမှာ C ကနေပြီး x လို့ပြောလိုက်တယ်အဲ့ဒီမှာပြဿနာတက်တော့တာပဲဘာလို့ဆို x ဒီ A ထဲမှာလည်းပါတယ် B ထဲမှာလည်းပါတယ်ဆိုတော့ဘယ်ထဲက x ကိုယူသုံးမှမသိဘူးစသဖြင့်ဘာဖြစ်နိုင်လဲဆိုတော့ ambiguous ဖြစ်နိုင်ပါတယ်တဲ့ဒါကြောင့်မလို့ Java မှာဘာကိုခွင့်မပြုလဲဆိုတော့ multiple class inheritance ကိုခွင့်မပြုပါဘူးเนาะတနည်းအားဖြင့်ပြောရင်ဒီပုံစံမျိုးပေါ့เนาะအဲ့တော့ class တစ်ခုတည်းကနေပြီးတော့တခြား class တွေအများကြီးကို inheritance သွားလုပ်တဲ့ multiple class inheritance မျိုးကိုခွင့်မပြုပါဘူးကဲအဲ့ဒါဆို multi level ကိုကြည့်မယ်အဲ့တော့ A ကို B က inheritance လုပ်တယ်ဆိုသိကြတယ် A ထဲမှာပါတဲ့ကောင် B ကထပ်ပြီးကြီးညာမှာမဟုတ်ဘူးเนาะ method တွေကိုထပ်ရေးတယ်ဆိုလဲ override လုပ်တာပဲဖြစ်သွားမှာเนาะအဲ့တော့ override လုပ်တယ်ဆိုမှတော့ကိုထဲကကောင်ကိုပဲသုံးစေချင်လို့လေကိုထဲကကောင်ကိုပဲသုံးစေချင်လို့ဖြစ်တဲ့အတွက်ဘယ်ကောင်သုံးမှလဲဆိုတော့ကျွန်တော်တို့ပြဿနာတက်စရာမရှိဘူး variable တွေဆိုလို့ရှိရင်လည်းအပေါ်မှာကြီးညာပြီးသားဆိုအောက်မှာထပ်ကြီးညာမှာမျိုးမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့က A ကို B က inheritance လုပ်တယ် B ကို C က inheritance လုပ်တယ်စသဖြင့် multi level inheritance ကို Java ကခွင့်ပြုပါတယ်အဲ့တော့ Java ကခွင့်မပြုတာဘာကိုခွင့်မပြုတာလဲဆိုတော့ Java ကခွင့်မပြုတာက multiple class inheritance class တွေအများကြီးเนาะ class တွေအများကြီးကို inheritance လုပ်တာမျိုးခွင့်မပြုပါဘူးဒါပေမဲ့လည်းဘာကိုခွင့်ပြုလဲဆိုတော့ multi level ဆိုတဲ့ level အများကြီးပေါ့เนาะ inheritance လုပ်တဲ့ကောင်ကိုတော့ကျွန်တော်တို့ခွင့်ပြုပါတယ်ကဲဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဒီကနေ့ဆက်သွားမှာဘာလို့အကြောင်းဆက်သွားမလဲဆိုတော့ interface ရဲ့အကြောင်းဆက်သွားပါမယ်အဲ့တော့ interface ဆိုတာဘာလဲတဲ့ interface ဆိုတာဘာလဲဆိုတော့ interface ဆိုတာကျွန်မရှိမှတော့နည်းနည်း intro ပြောခဲ့တယ် interface ဆိုတာဘာလဲဆိုတော့ interface ဆိုတာ class နဲ့တူတယ်အဲ့တော့ class ဆိုတာဘာလဲ class ဆိုတာ variable တွေနဲ့ function တွေနဲ့စုထားတာပေါ့အဲ့ဒါဆိုရင် interface ဆိုတာကရော interface ဆိုတာလည်း variable တွေနဲ့ function တွေနဲ့စုထားတာပဲเนาะ variable တွေနဲ့ function တွေနဲ့စုထားတာပဲကိုဘာကွာတယ်လဲဆိုတော့ခါကျတော့ interface ဆိုတာဘာကွာသွားလဲဆိုတော့ interface ဆိုတာ is a collection of constants and abstract method အဲ့တော့ဆိုလိုတာက interface ထဲမှာပါတဲ့ variable တွေအားလုံးဒီ constant တွေကြီးပဲ constant ဆိုတာ static final တွေကိုပြောတာเนาะအဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ class ထဲမှာပါတဲ့ variable တွေဒီတွတ်သူဖြစ်ချင်တာဖြစ်လို့ရတယ် class ထဲမှာပါတဲ့ method တွေဒီတွတ်သူဖြစ်ချင်တာဖြစ်လို့ရတယ်ဒါပေမဲ့ interface ကျတော့အဲ့လိုမဟုတ်ဘူး interface ထဲမှာပါသမျှ variable တွေအားလုံးဒီ constant
interface ထဲမှာပါသမျှ method တွေအားလုံးဒီ abstract အဲ့ဒါဆိုကျွန်တော်တို့ abstract class နဲ့ပါကွာတယ်ကျွန်မပြောခဲ့ပါတယ် abstract class မှာဆိုလို့ရှိရင် abstract method အနည်းဆုံးတစ်ခုပါတာနဲ့သူဒီပါ class ဖြစ်သွားလဲ abstract class ဖြစ်သွားတယ်သူထဲမှာရှိတဲ့ method တွေအားလုံး abstract ဖြစ်ရမယ်ဆိုတဲ့ကန့်သတ်ချက်မရှိဘူးသူကသူဖြစ်ချင်တဲ့လောက်ဖြစ်အကုန်လုံးဖြစ်ချင်လဲဖြစ်တစ်ခုတည်းဖြစ်ရင်လဲဖြစ်နှစ်ခုလည်းဖြစ်ရင်လဲဖြစ်ဒါဒီ abstract class เนาะ abstract method တစ်ခုဖြစ်လဲရတယ်နှစ်ခုဖြစ်လဲရတယ်သူထဲမှာရှိတဲ့ method တွေအားလုံးဒီ abstract ဖြစ်လဲရတယ်เนาะဘယ်လိုဖြစ်ဖြစ်ရတယ်ဒါမှမဟုတ် interface ကြတော့အဲ့လိုမဟုတ် interface ကြတော့သူထဲမှာရှိတဲ့ method တွေအားလုံးဒီ abstract ဖြစ်ကိုဖြစ်ရမယ် variable တွေအားလုံးဒီ constant နေကြည့်ပဲအဲ့တော့ကျွန်တော်တို့ဆက်ဖတ်ကြည့်မယ် every interface တဲ့เนาะ every interface every interface တော့ interface တိုင်းမှာတဲ့ is implicitly auto ကိုဘာဖြစ်ပြီးသားလဲ abstract ဖြစ်ပြီးသားဘာလို့ auto abstract ဖြစ်ပြီးသားလဲဆိုတော့ since all method in an interface တဲ့ interface ထဲမှာရှိတဲ့ method တွေအားလုံးဒီ abstract ဖြစ်တယ်တဲ့ဟုတ်လား abstract ဖြစ်ရမယ်လို့သတ်မှတ်ချက်ရှိတယ်တဲ့ဒါကြောင့်မလို့ abstract modifier is usually level abstract modifier ကိုကျွန်တော်တို့မရေးလဲရတယ်ဘာလို့ဆိုသူထဲမှာရှိတဲ့ method တွေအားလုံးဒီ abstract ဖြစ်တယ်လို့ပြောခဲ့တဲ့အတွက်ဟုတ်လားအဲ့တော့အဲ့ဒီ method တွေရဲ့ရှိမှာ abstract ထည့်မရေးလဲရတယ်နော်ပြီးတော့သူထဲမှာရှိတဲ့ method တွေအားလုံးဒီ abstract ဖြစ်ပြီးသားဖြစ်တဲ့အတွက် interface ကိုနိုင်က auto abstract ဖြစ်ပြီးသားကျွန်တော်တို့ abstract ဆိုတဲ့စကားလုံးထည့်ရေးစရာမလိုဘူး abstract class ကြတော့သူထဲမှာရှိတဲ့ method တွေအားလုံးဒီ abstract ဖြစ်ချင်မှဖြစ်မှာ哦ဒါကြောင့်မလို့ abstract ဖြစ်တဲ့ class တွေရှိမှာတော့ကျွန်တော်တို့က abstract ဆိုတဲ့စကားလုံးထည့်ရေးပေးရမယ်ဟုတ်တယ်နော်interface မှာじゃအဲ့လိုထည့်ရေးစရာမလိုဘူးသူထဲမှာရှိတဲ့ method တွေအားလုံးဒီ abstract ဖြစ်ပြီးသား interface ကိုနိုင်ကလည်း auto abstract ဖြစ်ပြီးသားကျွန်တော်တို့ abstract ဆိုတဲ့စကားလုံးထည့်ပြီးလဲထည့် method တွေရဲ့ရှိမှာထည့်မြေးလဲရတယ် interface ရှိမှာထည့်ရေးစရာမလို auto abstract ဖြစ်ပြီးသားမလို့เนาะအဲ့တော့နောက်တစ်ခုက abstract method တွေမှာဆိုကျွန်တော်ပြောခဲ့ပါတယ် abstract method တွေမှာဆို object ဆောက်လို့မရဘူးလို့ပြောခဲ့တယ်ဒါကြောင့်မလို့ it has no constructor သူ့မှာ constructor function မရှိပါဘူးတဲ့ဟုတ်တယ်လေ object မှာဆောက်လို့မရเนาะနောက်တစ်ခုကကျ interface can be used to achieve multiple inheritance เนาะ interface က multiple inheritance ရတယ်ခုနကကျွန်မပြောခဲ့တယ်class မှာကျတော့ multiple class inheritance မရဘူးဒီမှာပြောချင်တာကကျတော့ multiple interface inheritance ရတယ်เนาะ multiple interface inheritance ဘာကြောင့်ရတာလဲကျွန်တော်တို့ဆက်ဖတ်ကြည့်မယ်ဘာလို့လဲဆိုတော့သူထဲမှာရှိတဲ့ method တွေအားလုံးဒီမှာအောက်ကဟာလေးကျွန်မကြော်ဖတ်လိုက်မယ်ဒီမှာဒီစာကြောင်းလေးပေါ့ all method are implicitly public abstract သူထဲမှာရှိတဲ့ method တွေအားလုံးauto ကို public abstract ဖြစ်ပြီးသားသူထဲမှာရှိတဲ့ variable တွေအားလုံးဒီ public static final ဖြစ်ပြီးသားเนาะ public static final ဖြစ်ပြီးသားအဲ့တော့ကျွန်တော်တို့က static variable ဆိုမှတော့ကျွန်တော်တို့ဒီဘာလုပ်ရမှာတော့ class name dot နဲ့ခေါ်သုံးရမယ် interface name dot နဲ့ခေါ်သုံးရမယ်နောက်တစ်ခုသူထဲမှာရှိတဲ့ variable လေးတွေဒီ final ဖြစ်တဲ့အတွက်သူ့ရဲ့တန်ဖိုးကျွန်တော်တို့ change လို့မရဘူးအဲ့တော့ယူသုံးတယ်ဆိုတဲ့ကိုနိုင်က interface name နဲ့ယူသုံးတယ်ဆိုမှတော့ဘယ်ရဲ့ဟာကိုယူသုံးတယ်လဲဆိုတာကိုကျွန်တော်တို့ကဒုတိယဖြစ်เสียအကြောင်းမရှိဘူးဆိုကြပါစို့multiple interface inheritance မှာဆိုကျွန်တော်တို့က class တစ်ခုစောက်ထားတယ်အဲ့ class ဒီ interface A ကိုလည်း inheritance လုပ်တယ်လို့အဲ့ class ဒီ interface B ကိုလည်း inheritance လုပ်တယ်အဲ့ဒါဆို A ထဲမှာရှိတဲ့ variable ကိုယူသုံးနေတယ်ဆိုရင် A တော့နဲ့ယူသုံးရမှာဖြစ်တဲ့အတွက်ဘယ်ထဲမှာရှိတဲ့ variable ကိုယူသုံးလဲဆိုတာဒုတိယဖြစ်เสียမလို့ဘူးဘာကြောင့် A တော့နဲ့ယူသုံးရတာလဲ static မလို့နောက်တစ်ခုသူထဲမှာရှိတဲ့ method တွေအားလုံးဒီဗါတဲ့တော့သူထဲမှာရှိတဲ့ method တွေအားလုံးဒီ public abstract ဖြစ်ပြီးသားတဲ့ public abstract ဖြစ်ပြီးသားလို့ပြောတဲ့အတွက်ကျွန်တော်တို့က public abstract ဆိုတဲ့စကားလုံးကိုထည့်မရေးလဲရတယ်အဲ့တော့ public abstract ဖြစ်ပြီးသားဆိုတော့ abstract ဖြစ်ပြီးသားဆိုတော့သူထဲမှာရေးပြီးသားမရှိဘူးလေအဲ့တော့ကျွန်တော်တို့ဘယ်သူကရေးရမလဲကိုကရေးရမယ်နော်ကိုကရေးရမှာလေအဲ့တော့ကိုကရေးရမှာဖြစ်တဲ့အတွက်ကြောင့်မလို့နော်ကိုကရေးရမှာဖြစ်တဲ့အတွက်ကိုက override လုပ်လိုက်တာဖြစ်တဲ့အတွက် override လုပ်ရင်ဘယ်ထဲကောင်မယူသုံးတော့ Chinese function ပဲယူသုံးတယ်အဲ့တော့ဘယ် parent နေရာကောင်ယူသုံးလဲဆိုတာကိုစဉ်းစားစရာမလိုတော့ဘူးเนาะစဉ်းစားစရာမလိုတော့ဘူးအဲ့တော့ကျွန်မပြောချင်တာက interface A ရှိမယ် interface B ရှိမယ်အဲ့ဒီ interface နှစ်ခုစလုံးကို class တစ်ခုတည်းက inheritance လုပ်တဲ့ multiple interface inheritance ကိုခွင့်ပြုပါတယ်ဘာကြောင့်ခွင့်ပြုရလဲဆိုတော့ A ထဲမှာရှိတဲ့ variable တွေအားလုံးဒီ static final B ထဲမှာရှိတဲ့ variable တွေအားလုံးကလည်း static final ဘာလို့ဆို interface ထဲမှာရှိတဲ့ variable တွေအားလုံးဒီ static final တွေဖြစ်တယ်အဲ့ဒီခါမှာကျမတို့ရဲ့ class ကနေယူသုံးမယ်ဆို A ထဲမှာရှိတဲ့ variable ကိုယူသုံးရင်ဟုတ်လား static ဖြစ်တဲ့အတွက် interface name dot နဲ့ခေါ်သုံးမှာဆို A dot ပေါ့ B ထဲမှာရှိတဲ့ variable ကိုယူသုံးရင် B dot နဲ့ခေါ်သုံးမှာဖြစ်တဲ့အတွက်ဘယ်သူတွေကကောင်ကိုယူသုံးသလဲဆိုတာကို ambiguous ဖြစ်เสียအကြောင်းမရှိဘူးနောက်တစ်ခုကကျတော့ interface ထဲမှာရှိတဲ့ A ထဲမှာရှိတဲ့ method တွေအားလုံးကလည်း abstract ဖြစ်မယ် B ထဲမှာရှိတဲ့ method တွေအားလုံးကလည်း abstract ဖြစ်မယ်အဲ့တော့ abstract ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို inheritance လုပ်ထားတယ်ကျမတို့ရဲ့ child class ကအဲ့ဒါတွေအားလုံး override လုပ်ပေးရမှာဆိုတော့ override လုပ်သွားတယ်ဆိုတော့ကျမတို့ရဲ့ child class ကကိုယ်ထဲမှာရှိတဲ့ method ကိုယ့်ကိုပြန်သုံးမှဖြစ်တဲ့အတွက်ဘယ် interface ထဲမှာရှိတဲ့ method ကိုယူသုံးသလဲဆိုတာ ambiguous ဖြစ်เสียမရှိဘူး
ဒါကြောင့်မလို့ Java သည် multiple class inheritance ကိုခွင့်မပြုပေမဲ့လည်းလို့ multiple interface inheritance ကိုတော့ခွင့်ပြုပါတယ်ဒါပါပဲအဲ့တော့သူပြောဒီမှာပြောသွားတဲ့ဟာလေးတွေကိုကျမတို့ပြန်ပြောမယ်ဆိုရင် interface ရဲ့ရှိမှာ abstract ဆိုတဲ့ modifier ထည့်စရာမလိုဘာလို့ဆို auto abstract ဖြစ်ပြီးသားမလို့နောက်တစ်ခုကကျတော့ interface ထဲမှာရှိတဲ့ method တွေအားလုံးဒီ public abstract တွေကြီးပဲဒါကြောင့်မလို့ abstract ဆိုတဲ့ modifier ကိုကျမတို့မရေးဘဲနဲ့ထားခဲ့လို့ရတယ်နောက်တစ်ခုသူထဲမှာရှိတဲ့ variable တွေအားလုံးဒီ public static final တွေကြီးပဲ auto ဖြစ်ပြီးသားဟုတ်ပြီနော်အဲ့တော့ abstract ဖြစ်တဲ့အတွက်အဲ့တော့ interface ဆိုတာဘာနဲ့တူတူပဲ class နဲ့တူတူပဲ variable တွေရှိမယ် function တွေရှိမယ်ဒါမှမဟုတ်သူ့မှာ constructor function မရှိဘူးဘာလို့ constructor function မရှိတာလဲသူထဲမှာရှိတဲ့ဥစ္စာတွေဒီ static တွေကြီးပဲဒါကတစ်ချက် static ဆိုရင်ကျမတို့က name dot နဲ့ခေါ်သုံးလိုက်လို့ရတယ်ဒါကတစ်ချက်ဒါအပြင်နောက်ထပ်တစ်ချက်ကကြတော့သူထဲမှာရှိတဲ့เนาะသူထဲမှာရှိတဲ့ method တွေဒီ abstract ဆိုတဲ့အတွက်သူဒီလဲ abstract ကျွန်မချိန်ရှိမှပြောခဲ့ပြီးသား abstract class တွေဒီ object ဆောက်လို့မရဘူးဒါကြောင့်သူ့မှာ constructor function မရှိဘူးဒါပဲအဲ့တော့ကျွန်တော်တို့က class တစ်ခုကိုဆောက်ချင် class ဆိုတဲ့ modifier ကိုသုံးတော့ interface ကိုဆောက်ချင် interface ဆိုတဲ့ modifier ကိုသုံးပါတယ်နောက်က interface name လာပါတဲ့အဲ့တော့သူထဲမှာဘာတွေပါမလဲ variable လို့ခေါ်တယ်သူထဲမှာ constant တွေပေါ့ static final ဆိုတဲ့ constant တွေပါမယ်သူထဲမှာ method တွေပါမယ်ဥပမာကျွန်မ interface လေးတစ်ခုဆောက်ပြထားတယ်ဒီ interface ကိုကြိုက်တဲ့နေရာနေပြီဆိုယူသုံးလို့ရစေချင်တဲ့အတွက် public interface ကိုဆောက်ချင်တဲ့အတွက် interface ဆိုတဲ့ modifier ကိုသုံးတယ် class ကိုဆောက်ချင်ရင် class ဆိုတဲ့ modifier ကိုသုံးတယ်နောက်ကမှဘာလာမလဲ interface name လာမယ်အဲ့တော့ကျွန်မဒီထဲမှာ variable တစ်ခုကြေညာထားတယ် string organization ရှေ့မှာ static file နဲ့ထည့်မထားဘူးဒါမှမဟုတ် auto static file နဲ့ဖြစ်ပြီးသားသူထဲမှာရှိတဲ့ method နှစ်ခုရှိပါတယ်ဟာလားဒီ method လေးနှစ်ခုရှိတယ်ဒါမှမဟုတ်အဲ့ method နှစ်ခုရဲ့ရှေ့မှာကျွန်မ static ဆိုတဲ့စကားလုံးထည့်ပေးမထားဘူးဒါမှမဟုတ်သူကလည်းသူ auto static ဖြစ်ပြီးသားဒါပဲ interface ဆိုတာဒါပါပဲတဲ့အဲ့တော့ interface ဆိုတာဘာနဲ့တူလဲဆိုတော့ class နဲ့တူတယ်အဲ့တော့ကျွန်မရှေ့မှာတော့ပြောခဲ့တယ် Java မှာ class name တစ်ခုပဲရှေ့ဆုံးစလုံးအကြီးနဲ့ရေးပါတယ်ကျန်တာတွေအားလုံးရှေ့ဆုံးစလုံးအသေးနဲ့ရေးတယ်လို့ပြောခဲ့တယ်အဲ့တော့ဒီနေရာမှာတော့ပြင်ပြောရတော့မယ်ဘာလို့ဆိုတော့ interface ဆိုတာဒီဘာနဲ့တူလဲ class နဲ့တူတယ်အဲ့တော့ interface ဆိုတာဒီ class နဲ့တူတယ်ဆိုတော့ class name ရှေ့ဆုံးစလုံးအကြီးနဲ့ရေးရင် interface name ကလည်းရှေ့ဆုံးစလုံးအကြီးနဲ့ရေးတယ်အဲ့တော့ကျွန်တော်တို့ဒီဘယ်လိုပြောင်းသွားမှာလဲဆိုတော့ Java မှာဘာ name တွေကိုပဲရှေ့ဆုံးစလုံးအကြီးနဲ့ရေးတော့ class name နဲ့ interface name เนาะ class name ရဲ့ interface name ရဲ့ဒီနှစ်ခုကိုပဲရှေ့ဆုံးစလုံးအကြီးနဲ့ရေးပါတယ်ကျန်တာတွေအားလုံးကျွန်တော်တို့ဘာနဲ့ရေးမလဲရှေ့ဆုံးစလုံးအသေးနဲ့ရေးပါမယ်เนาะအသေးနဲ့ရေးမယ်ဒါမှမဟုတ်ကျွန်မရှေ့မှာလည်းပြောခဲ့ပါတယ် variable တွေ static ကြီးညာတဲ့ variable ဆိုရင်တော့ဘာနဲ့ရေးတော့အကြီးနဲ့ရေးတယ်ဟုတ်ပြီကျွန်မဒီဥစ္စာလေးကိုနည်းနည်းလေးရှင်းပြမယ်เนาะအရင်တုန်းကကျွန်တော်တို့ Java ရဲ့ structure ပေါ့အရင်တုန်းကကျွန်တော်တို့ Java ရဲ့ structure ကိုပြောပါဆိုရင်တော့အရင်ဆုံးဘာလာမလဲ project လာမှာပေါ့เนาะ project လာမယ်အဲ့ project ရဲ့အောက်မှာကျွန်တော်တို့ဘာလာမလဲဆိုရင် package လာမှာပေါ့အဲ့ဒီ package ရဲ့အောက်မှာကျွန်မအရင်တော့ပြောခဲ့တာတော့เนาะအဲ့တော့အဲ့ဒီ package ရဲ့အောက်မှာကျွန်မအရင်တော့ပြောခဲ့တာတော့ class လာမယ်လို့ပြောခဲ့တယ်အဲ့တော့အခုတော့ဘာဖြစ်သွားပြီလဲဆိုတော့ package ရဲ့အောက်မှာကျွန်တော်တို့ဘာတွေလာလို့ရတယ် class နဲ့ interface လာလို့ရတယ်အဲ့ class တွေ interface ဆိုတာဒီဘာတွေနဲ့ဘာတွေနဲ့စုထားတာတော့ variable တွေနဲ့ function တွေနဲ့စုသွားတာဒါပဲကျွန်တော်တို့ရဲ့ structure လေးကအဲ့လိုတွေဖြစ်သွားမှာပေါ့နော် variable တွေ function တခါ class ထဲမှာတော့ဘာပြန်ပါလို့ရလဲ class ပြန်ပါလို့ရတယ်တော့ပေါ့ interface နဲ့တော့မဆိုင်ဘူးပေါ့လေ class ထဲမှာ class ပြန်ပါလို့ရတယ်အဲ့တော့ကျွန်မအရင်တော့ပြောခဲ့တာ class တစ်ခုပဲရှေ့ဆုံးစလုံးအကြီးနဲ့ရေးတယ်လို့ပြောတယ်အခုပြင်ပြောမှာက class နဲ့ interface ဆိုရှေ့ဆုံးစလုံးအကြီးနဲ့ရေးပါတယ်ကျန်တာတွေအားလုံးရှေ့ဆုံးစလုံးအသေးနဲ့ရေးပါတယ်ဒါမှမဟုတ် variable name ကြီးညာတဲ့အခါမှာ variable name ဒီအသေးနဲ့ရေးမယ် age ဒါမှမဟုတ် static file နဲ့ variable တွေကြီးညာတော့မယ်ဆို pine တို့ဒါတမျိုးအကြီးနဲ့ရေးတာတစ်ခုနဲ့တစ်ခုကြာ underscore ချเนาะဥပမာ my value လို့ပြောချင်တယ်ဆိုရင် my value ကို static file နဲ့သာကြီးညာမယ်เนาะအဲ့ဒါဆိုလို့ရှိရင် static နဲ့သာအဲ့လိုမျိုးကြီးညာမယ်ဆိုရင် my value အကြီးတွေနဲ့ရေးပြီးတစ်ခုနဲ့တစ်ခုကြာ underscore ချတာပေါ့เนาะဒါကတော့ constant variable ပေါ့ constant လို့ခေါ်တဲ့ static file တွေပေါ့เนาะအဲ့ဒါတွေကိုကြီးညာခြင်းနဲ့ဆိုရင်တော့အကြီးနဲ့ရေးပါတယ်တစ်ခုနဲ့တစ်ခုကြာ underscore ချပါတယ်เนาะအဲ့လိုမှမဟုတ်ဘဲနဲ့ရိုးရိုး variable ဆိုရင်တော့ရှေ့ဆုံးစလုံးအသေးနောက်ကလာတဲ့ y ရဲ့ရှေ့ဆုံးစလုံးအကြီးဥမာ my value ကြီးညာခြင်းနဲ့ဆို m ကအသေး value မှာ v ကအကြီးဒီလိုပုံစံမျိုးသွားမှာပေါ့လေဟုတ်ပြီเนาะကျွန်တော်တို့ရဲ့ structure လေးကအဲ့လိုဖြစ်သွားမယ်เนาะအဲ့တော့ interface ဆိုတာကလည်းဘာနဲ့စုထားတာပဲလို့ variable တွေနဲ့ function တွေနဲ့စုထားတာပဲဒါမှမဟုတ်သူ့ရဲ့ထူးခြားချက်က interface ထဲမှာပါတဲ့ variable တွေအားလုံးဒီ static file နဲ့ interface ထဲမှာရှိတဲ့ method တွေအားလုံးဒီ public static တွေကြီးပါပဲကဲဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဆက်ကြည့်အောင်အဲ့ဒါဆိုလို့ရှိရင် interface ကိုလည်းရှေ့ဆုံးစလုံးအကြီးနဲ့ရေးတယ်တခါကျွန်တော်တို့ရဲ့ class ကိုလည်းရှေ့ဆုံးစလုံးအကြီးနဲ့ရေးတယ်ဆိုဟာ Java မှာရှိတဲ့ interface တွေနဲ့ class တွေနဲ့ဘယ်လိုခွဲကြမလဲအဲ့လိုခွဲရတာခက်မှာဆိုလို့တဲ့ Java ကနာမည်ပေးတဲ့စနစ်တစ်ခုလုပ်ထားပါတယ် interface ရဲ့ naming convention လို့ခေါ်တာပေါ့ interface ရဲ့နာမည်ပေးတဲ့စနစ်အဲ့တော့ Java ကသူ့ရဲ့ interface ကိုနာမည်ပေးတဲ့အခါမှာတဲ့
and with အဆုံးသက်လေးရှိတယ်ဘာတွေနဲ့လဲဆို ABLE တို့ ER တို့ OR တို့နဲ့အဆုံးသက်လေးရှိတယ်ဘာလို့ဆိုကျမတို့လွယ်တကူခွဲလို့ရအောင်လို့အဲ့တော့ရှေ့ဆုံးဆုံးအကြီးနဲ့ရေးတာတွေဒီ class လည်းဖြစ်နိုင်တယ်လို့ interface လည်းဖြစ်နိုင်တာပေါ့အဲ့ဒါဟိုမှ तू က ABLE တို့ ER တို့ OR တို့နဲ့အဆုံးသက်ထားတယ်ဆိုရင်တော့သိကြတယ်အဲ့ဒီဥစ္စာဒီကျမတို့ဘာပဲဖြစ်မှာတော့interface ပဲဖြစ်မယ်ဒီလိုမှတ်လို့ရတယ်တဲ့အဲ့တော့ mostly consist of one or more စကားလုံးတစ်ခုထက်မကပါတတ်ပါတယ်တဲ့အဲ့တော့ဘယ်လိုမျိုးလဲဆို for example ဥမာအနေနဲ့ကြည့်မယ်ဆိုရင်ဟောဥမာအနေနဲ့ Java ပေးထားတဲ့ interface name လေးတွေပေါ့နော် Java ပေးထားတဲ့ interface name လေးတွေကြည့်ပါဆိုပထမတစ်ခုက comparative ABLE နဲ့ဆုံးပါတယ်နောက်တစ်ခုက comparator OR နဲ့ဆုံးပါတယ် serializable event နဲ့ဆုံးပါတယ် clonable event နဲ့ဆုံးပါတယ် runnable ABLE နဲ့ဆုံးပါတယ်အဲ့တော့ Java ကဘာလုပ်လဲဆိုတော့ class နဲ့ interface ကိုခွဲလို့ရအောင်လို့အတွက် interface တွေဆို ER OR able ဒီလိုနဲ့ဆုံးလို့ရှိတယ်အဲ့တော့ကျမတို့ကလည်း Java နဲ့အတူတူလိုက်ပြီးရေးမှာပေါ့မတူရင်ရောဘာဖြစ်လဲဘာမှဖြစ်ပါဘူးမတူဘူးဆို Java နဲ့ကိုယ်နဲ့ကွဲသွားတော့ Java ရဲ့ဟာတွေကိုကိုမမှတ်မိတော့တာပေါ့ဒါပဲရှိမှာပေါ့အဲ့တော့ Java ရဲ့စီမင်းစည်းကမ်းတိုင်းတူလုပ်တယ်ဆို Java နဲ့ကိုယ်နဲ့တသားတည်းဖြစ်သွားတဲ့ခါကျတော့မှတ်တာလွယ်တာပေါ့ဒါပဲရှိတာပေါ့နော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင် Java မှာ interface တွေအများကြီးရှိတယ်အဲ့ဒီ interface တွေအများကြီးရှိတဲ့အထဲကမှကျွန်မ comparative နဲ့ comparator ဆိုတဲ့ interface လေးနှစ်ခုကိုရှင်းပြမယ်အဲ့ဒါဆို interface ကိုရှင်းမပြခင်မှာကျွန်တော်တို့စဉ်းစားကြည့်အောင် interface ဆိုတာဒီဘာ method တွေစုထားလဲ abstract method တွေအဲ့တော့ interface ထဲမှာ method တစ်ခုပါတယ်ဆိုအဲ့ method ဒီ abstract method ပဲ interface ထဲမှာ method နှစ်ခုပါတယ်ဆိုအဲ့ method နှစ်ခုစလုံးဒီ abstract method ပဲ interface ထဲမှာ method သုံးခုပါတယ်ဆိုအဲ့ method သုံးခုစလုံးဒီ abstract method တွေကြီးပဲအဲ့တော့ Java ကနေပြီးတော့ကျွန်တော်တို့ကိုတစ်ခုခုရေးပါလို့ပြောချင်တယ်Java ကျမတို့တခုခုရေးပါလို့ပြောရင်ဘယ်တော့မှတခုခုရေးပါလို့မပြောပါဘူး Java ကဘာပြောလဲဆိုတော့ဒီ interface ကို inheritance လုပ်လိုက်ပါလို့ပြောမှာဒီ interface ကို inheritance လုပ်လိုက်ပါလို့ဘာကြောင့်ပြောရလဲဆိုတော့အဲ့ interface ထဲမှာသိကြပါဦး abstract method တွေပါတယ်အဲ့တော့ကျမတို့ကအဲ့ interface ကို inheritance လုပ်လိုက်ခြင်းအပြင်ကျမတို့ဒီအဲ့ interface ထဲမှာပါတဲ့ abstract method တွေကို override လုပ်ကိုလုပ်ပေးရမယ်ဒါကြောင့်မလို့ तू က function ဒီ function ရေးဟေ့ဒီ function တွေရေးဟေ့ဆိုဘယ်တော့မှဒီ function ရေးဒီ function တွေအားလုံးရေးလို့ဘယ်တော့မှမပြောဘူးဒီ interface ကိုinheritance လုပ်လိုက်လို့ပြောလိုက်မယ်။သိကြတယ်အဲ့ interface ထဲမှာကျမတို့ဗာ method တွေပါမှာလဲ abstract method တွေပါမှာအဲ့ abstract method တွေကိုကျမတို့ inheritance လုပ်ထားတဲ့ class က override လုပ်ပေးရမယ်ဒါပါပဲ။ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျမတို့ comparative နဲ့ comparator ကိုမရှင်းခင်မှာကျမနည်းနည်းလေးရှင်းပြမယ်နော်။ရှေ့မှာတော့ပြောခဲ့တယ်เนาะရှေ့မှာတော့ကျွန်မပြောခဲ့တယ်ဒါပေမဲ့လည်းလို့မှတ်မိအောင်မလားတော့မသိပါဘူး Java မှာရှိတဲ့ variable တွေမှာဆိုလို့ရှိရင် variable တွေကိုခွဲမယ်ဆိုရင်နှစ်မျိုးရှိတယ်လို့ကျွန်မရှေ့မှာတော့ပြောခဲ့ဘူးတယ်။ဘာနဲ့လဲဆိုရင် object เนาะ object နဲ့ primitive data type ဆိုရင်အဲ့တော့ primitive data type ဆိုပြီးနှစ်မျိုးရှိတယ်လို့ပြောခဲ့တယ်။အဲ့တော့ object ကဘာကိုသိမ်းလဲဆိုရင် reference ကိုသိမ်းတယ်လို့ပြောခဲ့တယ်reference ကိုသိမ်းတဲ့အတွက်ကြောင့်မလို့သူ့မှာ equal တို့เนาะ less than တို့ greater than တို့ less than or equal တို့ greater than or equal တို့အဲ့ဒီအချက်အလက်တွေသုံးလို့မရပါဘူး။ဘာကြောင့်လဲဆိုအဲ့ဒီအချက်အလက်တွေသုံးခဲ့ရင် address လို့ခေါ်တဲ့ဘာကြီးကိုတိုက်စစ်တာဖြစ်တော့ reference ကြီးကိုသွားစစ်တာအခန်းနံပါတ်ကြီးကိုသွားတိုက်စစ်တာဖြစ်နေ။ကျွန်တော်တို့ကမဟုတ်ဘူးတန်ဖိုးကိုစစ်ချင်တာတန်ဖိုးကိုစစ်ချင်ဘာနဲ့စစ်တော့ string မှာဆိုရင်တစ်ခုနဲ့တစ်ခုနဲ့နှိုင်းယှဉ်ချင်တယ်ဆိုရင်ကျွန်တော်တို့ကဘာနဲ့စစ်တယ်လို့ကျွန်မပြောခဲ့လဲcompared to မှတ်မိအောင်မလားတော့မသိဘူးเนาะရှေ့ဆုံးသင်ခန်းစာမှာသင်ခဲ့ပြီးသားအဲ့တော့ string 1လေးနဲ့ string 2လေးနဲ့နှိုင်းရှင်းနေတယ်ဆို s1 တော့ compared to s2 ဒီလိုလုပ်တယ်လို့ပြောခဲ့တယ်အဲ့ဒီ compared to method လေးကဘယ်လိုလုပ်လဲရှေ့လေးကနေနောက်ကိုနှုတ်တယ်ဥပမာကျွန်မကဏ္ဍနဲ့နမူနာပြမယ်ကဏ္ဍနဲ့နမူနာပြမယ်ဆိုရင်ဥပမာထားပါတော့5နဲ့1နဲ့နှိုင်းရှင်းနေဆိုရှေ့လေးကနောက်နှုတ်4ဘာ4တော့ +4 ဆိုရင်ရှေ့ကကောင်ဘာဖြစ်လို့တော့ကြီးလို့5နဲ့နှိုင်းရှင်းမယ်ဆိုဘယ်လောက်ရလဲနှုတ်လိုက်မယ်ဆိုဘယ်လောက်ရလဲ0ထွက်တယ်ဆိုတာနှစ်ခုဘာဖြစ်လို့တော့ညီလို့1နဲ့5နဲ့9ရှင်းပြီဆို1နဲ့5ကိုနှုတ်လိုက်တော့ဘယ်လောက်ထွက်တော့ -4 ထွက်တယ်ဆိုတာရှေ့ကကောင်ဘာဖြစ်လို့လဲဆိုတော့ငယ်လို့အဲ့တော့ကျမတို့ရှေ့မှာတော့ပြောခဲ့တယ် string တစ်ခုနဲ့တစ်ခုနဲ့9ရှင်းချင်းကျမတို့သုံးတာဒီ compare to ကိုသုံးပါတယ်အဲ့ဒီ compare to တန်ဖို့ဒီ plus ဆိုတော့ဘာထက်ကြီးခဲ့ရင်0ထက်ကြီးခဲ့ရင်ရှေ့ကကောင်ကြီးလို့ဟုတ်တယ်နော်သူ return ပြန်တဲ့တန်ဖို့ဒီ0နဲ့ညီခဲ့ရင်နှစ်ခုညီလို့သူ return ပြန်တဲ့တန်ဖို့ဒီ0ထက်ငယ်ခဲ့ရင်ရှေ့ကကောင်ငယ်လို့ဒီလိုစစ်တယ်လို့ကျမပြောခဲ့တယ်နောက်ထပ် primitive data type ဆိုတာတော့ data type ရဲ့ရှေ့ဆုံးစလုံးအကြီးနဲ့ရေးတဲ့ int တို့ဟုတ်တယ်မလား byte တို့စသဖြင့်လေ short တို့ float တို့ double တို့ဟုတ်တယ်မလားအဲ့လိုမျိုး data type ရဲ့ရှေ့ဆုံးစလုံးအသေးနဲ့ရေးတာမှန်သမျှဒီဘာ data type တော့ primitive data type သူကဘာကို direct သိမ့်လဲ
value ကိုတိုက်ရိုက်သိမ်းတယ် value ကိုတိုက်ရိုက်သိမ်းတာဖြစ်တဲ့အတွက်ကျွန်တော်တို့ကဘာတွေသုံးစစ်လို့ရတော့ equal less than greater than ဒါမျိုးတွေသုံးစစ်လို့ရတယ် less than or equal greater than or equal ဟုတ်ပြီနော်အဲ့တော့ဒါတွေရှင်းမှပြောခဲ့ပြီးသားတစ်ခေါက်ပြန်ပြောမယ်ဆိုရင်တော့ object ဒီပါကိုသိမ်းလဲ reference လို့ခေါ်တဲ့ address ကိုသိမ်းတယ်ဒါကြောင့်သူ့မှာ equal less than greater than ဆိုတဲ့သင်္ကေတတွေသုံးလို့မရပါဘူးအဲ့ဒါတွေကိုသုံးတယ်ဆိုလို့ရှိရင်ဘာကိုတိုက်စစ်တာဖြစ်သွားလဲလိပ်စာကြီးကိုတော့တိုက်စစ်တာဖြစ်သွားတယ်ကျွန်တော်တို့တန်ဖိုးကိုစစ်ချင်တာဖြစ်တဲ့ compare to တို့ဘာတို့သုံးတိုက်စစ်တယ်လို့ပြောခဲ့တယ်နော်နောက်တစ်ခုကတော့ primitive data type ကကျတော့ဘာကိုတိုက်ရိုက်သိမ်းလဲ value ကိုတိုက်ရိုက်သိမ်းတာဖြစ်တဲ့အတွက်သူ့ကိုစစ်ချင်တယ်ဆိုရင်တော့ equal တို့ less than တို့ greater than တို့နော် less than တို့ equal greater than တို့ equal စသဖြင့်အဲ့ဒါကြီးနဲ့စစ်လို့ရတယ်လို့ပြောခဲ့တယ်ကဲဟုတ်ပြီဒီမှာနည်းနည်းဆက်သွားမယ် Java မှာเนาะ Java မှာ array ဆိုတဲ့ class ရှိတယ်ဒါကျမတို့ part 2ရောက်လို့ရှိရင်သင်ရလိမ့်မယ် Java မှာ array ဆိုတဲ့ class ရှိတယ်အဲ့ဒီ array ဆိုတဲ့ class က array တွေအားလုံးကိုကိုစားပြုပါတယ် array တွေအားလုံးကိုကိုစားပြုတဲ့ method သူ့ထဲမှာပါတယ်เนาะသူ့ထဲမှာပါတယ်အဲ့တော့သူ့ထဲမှာရှိတဲ့ method တွေအားလုံးဒီထူးခြားတာဘာ method တွေလဲဆိုတော့ static method တွေ static method တွေဆိုတော့ကျမတို့က class name တော့နဲ့ခေါ်သုံးဆိုတော့ array store နဲ့ခေါ်သုံးမှာပေါ့ဥပမာကျမနမူနာပြမယ်ဥပမာကျမ integer array လေးတစ်ခုစောက်လိုက်တယ် integer ar array equal to ကဲတန်ဖိုးတစ်ခါတည်းထည့်မယ်ဆိုဒီလိုထည့်လို့ရတယ်လို့ပြောခဲ့တယ်เนาะ3 1 4 6ဒီလိုထည့်ထားတယ်အဲ့ဒီ array လေးကိုကျမ sorty စီခြင်းနေဆိုရင်ဘယ်လိုစီလိုက်ရင်ရပြီလဲဆိုရင် arrays class ထဲမှာရှိတဲ့ sort method static method လို့ပြောတဲ့အတွက် class name တော့နဲ့ခေါ်သုံးတယ်အဲ့ဒီထဲမှာ arr လို့ခေါ်တဲ့ integer array လေးထည့်ပေးလိုက်တာနဲ့အဲ့ဒီ array ကိုငယ်စဉ်ကြီးလိုက်စီပြီးသားဖြစ်သွားတယ်အဲ့တော့ငယ်စဉ်ကြီးလိုက်စီတယ်ဆိုတာဘယ်လိုစီလဲရှေ့ခန်းနဲ့နောက်ခန်းနဲ့တိုက်စစ်မှာပေါ့ဟာလားရှေ့ခန်းကကြီးတယ်နောက်ခန်းငယ်နေတယ်နေရာချင်းလဲဒီလိုမျိုးတွေလဲသွားမှာပေါ့နော်အဲ့တော့ရှေ့ခန်းနဲ့နောက်ခန်းနဲ့တိုက်စစ်မယ်ဆိုတော့အခုကျမတို့ကဘာ data type တော့ integer data type integer ဥမာ primitive data type ဖြစ်တဲ့အတွက် harry array.sort ဆိုတဲ့ method လေးဒီဘာတွေကိုသုံးပြီးစစ်သွားမလဲ greater than less than တို့ greater than တော့ equal less than တော့ equal ဒီသင်္ကေတလေးတွေကိုသုံးစစ်မှာပေါ့တကယ်လို့ကျမစောက်ခဲ့တာ string array တစ်ခုစောက်ခဲ့တယ်ဟုတ်ပြီနော်ကျွန်မစောက်ခဲ့တာ string array တစ်ခု SARR ဆိုပြီး array တစ်ခုစောက်လိုက်တယ်အဲ့ဒီ array ထဲမှာကျွန်မရှောက် array ထဲမှာ string array ဆို string တွေထည့်ထားမှာပေါ့လေအဲ့တော့ ABC တို့ဆိုကြပါစို့နော်EFG တို့เนาะအဲ့ဒါနောက်တစ်ခုကကျတော့ ABD တို့စသဖြင့်ထည့်ထားတယ်ပေါ့เนาะ array ထဲမှာတန်ဖိုးလေးတွေ string တန်ဖိုးလေးထည့်ထားအဲ့ဒီ string ကို sorty စီခြင်းနဲ့ဆိုရင်လည်းကျမတို့ကဘယ်သူ့ကိုလန့်ခေါ်လိုက်လို့ရလဲ arrays.sort ကိုလန့်ခေါ်လိုက်လို့ရပါတယ်အထက်ထဲမှာ array name ကိုထည့်ပြီးဆို SARR ဆိုပြီးတော့ထည့်ပေးလိုက်မယ်အဲ့ဒါဆိုရင်အခုကျမတို့ထည့်ပေးလိုက်တာဒီဘာ data type arrayလဲ string data type array string မှာရှင်းဆုံးစလုံးဘာနဲ့ရေးထားလဲအကြီးနဲ့ရေးထားတယ်အဲ့ဒါဆိုရင် data type ကိုအကြီးစလုံးနဲ့ရေးထားဆိုအဲ့ဒါဒီပါလဲ object မှာတစ်ခုနဲ့တစ်ခုနဲ့နှိုင်းရှင်းရင်ဘာ method ကိုသုံးပြီးနှိုင်းရှင်းလဲ compare to အဲ့ဒါဆိုရင် harry array.sort ဆိုတဲ့ method လေးကကျတော့ဘယ်သူ့ကိုလန့်ခေါ်မှာလဲ compare to ဟုတ်တယ်နော် compare to ကိုလန့်ခေါ်မယ်အဲ့တော့ကျမပြန်ပြောပြမယ်အဲ့တော့ဒါလေးကိုရှင်းအောင်ပြန်ပြောပြမယ်ဆိုရင် array ဆိုတဲ့ class ထဲမှာเนาะ array ဆိုတဲ့ class ထဲမှာ sort ဆိုတဲ့ method ရှိပါတယ်အဲ့ဒီ sort ဆိုတဲ့ method ဒီ integer array ကိုလက်ခံတဲ့ sort method ရှိတယ်နောက်တစ်ခုကကျတော့ float array ကိုလက်ခံတဲ့ sort method ရှိတယ်ဒါနမူနာပြောပြတာเนาะနောက်တစ်ခုကကျတော့ object ကိုလက်ခံတဲ့ဥမာ string လိုမျိုး object ကိုလက်ခံ array ကိုလက်ခံတဲ့ sort method ရှိတယ်အဲ့တော့ဘာပဲတော့နာမည်တွေအားလုံးကတော့ဘာတွေကြီးပဲတော့ sort တွေကြီးပဲဘာကွဲသွားလဲဟုတ်လား function တွေကတော့အတူတူပဲဘာကွဲတော့ parameter ကွဲတယ်အဲ့ဒါကိုကျမတို့ကဘာလုပ်တယ်လို့ခေါ်လဲ overloading လုပ်တယ်လို့ခေါ်တယ်အဲ့တော့ကျမတို့ကဘာလုပ်ထားလဲဆိုတော့ဒီ array ဆိုတဲ့ class ထဲမှာ sort ဆိုတဲ့ method တွေပေါ့နော် sort ဆိုတဲ့ method တွေကို overload လုပ်ထားတယ် overloading လုပ်ထားတာဖြစ်တဲ့အတွက်ကျမတို့ကဒီထဲမှာဆိုရင်ကျမတို့ကြိုက်တဲ့ array ကိုပေးလိုက်လို့ရတယ်အဲ့ဒီ array ကို तू က sortc ပေးသွားမှာဒါပေမဲ့လည်းလို့ကျမတို့ပေးလိုက်တာက yo-yo primitive integer လိုမျိုး yo-yo primitive array ဆိုရင်တော့to the less than greater than နေနဲ့တိုက်စစ်မှာဟုတ်တယ်မလားအဲ့တော့ sorty စီရဲဆိုအခန်းထဲမှာရှိတဲ့တန်ဖိုးတွေတိုက်စစ်ဖို့လိုတယ်လေအဲ့ဒါဆိုရင် less than greater than နေသုံးပြီးတိုက်စစ်သွားမှာပေါ့တကယ်လို့ကျမတို့ပေးလိုက်တဲ့ array ကသာ string လိုမျိုး object array ဆိုရင် to the ဘာ method ကိုသုံးပြီးတော့တိုက်စစ်သွားမလဲအဲ့တော့ compare to ဆိုတဲ့ method ကိုသုံးပြီးတော့တိုက်စစ် compare to လိုမျိုး method ကိုသုံးပြီးတော့တိုက်စစ်သွားတယ်ဒါပြောခဲ့တာအဲ့ဒါဆိုရင်ကျမတို့စောက်ခဲ့တဲ့ rectangle เนาะကျမတို့စောက်ခဲ့တဲ့ rectangle array ရှိမယ်နော်ကျွန်တော်တို့စောက်ခဲ့တဲ့ rectangle array ရှိမယ်အဲ့ဒီ rectangle array ကို sorty စီခြင်းရော array.sort နဲ့ခေါ်လို့မရဘူးလားမရပါဘူးเนาะ array.sort နဲ့ခေါ်လို့ရလားဆိုတော့အဲ့ rectangle array rar ဆိုပါစို့အဲ့ဒီ rar ကို sorty ခြင်းနဲ့စီခြင်းနဲ့ဆိုရင် array.sort နဲ့ခေါ်လို့မရဘူးလားမရဘူးလေဘာလို့မရတာလဲအဲ့ဒီ rectangle ဆိုရက်ဟာဒီရှေ့ဆုံးစလုံးဘာနဲ့ရေးထားလဲအကြီးနဲ့ရေးထားတယ်အကြီးနဲ့ရေးထားတယ်ဆိုလို့ရှိရင် data type ရဲ့ရှေ့ဆုံးစလုံးအကြီးနဲ့ရေးထားတာဆိုရင်ဒီကောင်ဒီပါတော့ object ဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့က object တွေကိုနှိုင်းရှင်းခြင်းဗာ method တွေကိုလိုက်ရှာမှာ compare to method တွေကိုလိုက်ရှာမှာဒါပေမဲ့လို့ကျမတို့ရဲ့ rectangle ထဲမှာက compare to method ရေးခဲ့သလား
compare to method မရေးခဲ့ပါဘူးเนาะ compare to method မရေးခဲ့ဘူးအဲ့တော့ compare to method မရေးခဲ့ဘူးလို့ပြောတဲ့အတွက် sorty စီလို့မရအောင်အဲ့တော့မင်းတကယ်လို့ array dot sort နဲ့မင်းရဲ့ array မင်းစောက်ထားတဲ့ class ရဲ့ array ကို sorty စီခြင်းနေဆိုရင်မင်းစောက်ထားတဲ့ class ထဲမှာဗာ method ရေးပေးရမလဲ compare to method ရေးပေးရမယ်အချုပ်ကတော့ဒါပဲအဲ့တော့ကျွန်မနည်းနည်းလေးဒီကောင်လေးကိုပြန်ရှင်းပြမယ် Java မှာရေးထားတဲ့ method တစ်ခုရှိပါတယ်အဲ့ဒီ method ကဘယ် class ထဲမှာရှိလဲဆိုတော့ array ဆိုတဲ့ class ထဲမှာ s ပါเนาะ array ဆိုတဲ့ class ထဲမှာရှိတဲ့ sort method အဲ့ဒီ sort method ဒီမြည်သည့် data type ဆိုထည့်လို့ရတယ်အဲ့ဒါကိုကျွန်တော်တို့ကဘာလုပ်ထားတယ်လို့ခေါ်လဲဆို overloading လုပ်ထားတယ်လို့ခေါ်တယ်เนาะ overloading လုပ်ထားဖြစ်တဲ့အတွက်ဘယ် data type array မဆိုထည့်လို့ရတယ်အဲ့ဒီမှာအဲ့ဒီ array ထဲမှာအဲ့ဒီမှာ array dot sort မှာထဲထဲမှာထည့်လို့ရတဲ့ array ကိုမျိုးစားခွဲကြည့်မယ်ဆိုရင်နှစ်မျိုးခွဲလို့ရတယ်ပထမ array ကတော့ဘာ array လဲဆိုတော့ primitive data type array primitive data type array ဆိုရင်တော့ပြဿနာမရှိဘူးသူက equal တို့ဟုတ်တယ်နော် less than တို့ greater than တို့ less than or equal တို့ greater than or equal ဒါတွေကိုသုံးပြီးနှိုင်းရှင်းသွားမှာဖြစ်တဲ့အတွက်ပြဿနာမရှိဘူးတဲ့နောက်ထပ်တစ်ခုကတော့ဘာလဲဆိုရင် object တဲ့အဲ့ဒီ object ဆိုလို့ရှိရင်တော့သူကတစ်ခုနဲ့တစ်ခုနဲ့နှိုင်းရှင်းနေတယ်ဆိုရင် compare to လိုမျိုး method မျိုးကိုသုံးပြီးတော့နှိုင်းရှင်းသွားပါလိမ့်မယ်တဲ့အဲ့ဒီ compare to လိုမျိုး method ကိုသုံးပြီးနှိုင်းရှင်းတဲ့အခါမှာ Java ကရေးသားထားတဲ့ class တွေနော် Java ရေးသားထားတဲ့ class တွေဥပမာအပြင် string လိုမျိုးအဲ့လို Java ကနေပြီးတော့ကြိုရေးပေးထားတဲ့ class တွေမှာဆို compare to method ဒီပါပြီးသားပါတဲ့နော် compare to method ဒီပါပြီးသားပါဒါပေမဲ့လည်းလို့ကျမတို့ကိုယ်တိုင်ရေးထားတဲ့ rectangle တို့နော်ကိုယ့်အကိုရေးမယ်လေအဲ့တော့ rectangle တို့နောက်တစ်ခုက student တို့ကျမတို့ကိုယ်တိုင်ရေးထားတဲ့ rectangle လို့ student လို့ array မျိုးじゃ sorty စီလို့ရလားမရဘူးအဲ့တော့ sorty စီလို့ရခြင်းသူတို့ထဲမှာလဲဗာ method 9ဗာ method ရေးပေးရမှာလဲ object ဖြစ်တဲ့အတွက်ဗာ method ရေးပေးရမှာလဲ compare to method ကိုရေးပေးရပါမယ်ဒါပေမဲ့လည်းလို့ Java ဒီကျမတို့ compare to method ရေးစေချင်တယ်ဆိုမင်း compare to method ရေးပါလို့ Java ကျမတို့ဘယ်တော့မှမပြောဘူးဘာပဲပြောမှာတော့ဒီ interface ကို inheritance လုပ်ပါလို့ပြောလိုက်မယ်သေချာတယ်အဲ့ဒီ interface ထဲမှာသေချာပေါက်ဗာ method ပါလဲ compare to method ပါတယ်နောက်ဆုံးချုပ်ကတော့ဒါပဲเนาะအဲ့တော့ကျွန်တော်ဒီမှာနမူနာပြသွားမှာက array dot sort လေးနဲ့နမူနာပြသွားမယ်ကိုယ့်ရဲ့ array ကို sorty စီခြင်းတပဆိုရင်ကိုယ့်ရဲ့ array ကို sorty စီခြင်းတယ်ဆိုလို့ရှိရင်ကျမတို့အဲ့ဒါကိုကိုစားပြုတယ်ကိုယ့်ရဲ့ class ထဲမှာ compare to method ကိုရေးပေးရမယ်အဲ့တော့ Java ကကျမတို့ compare to method ရေးပါလို့ပြောချင်တာဒါပေမဲ့ Java ဒီကျမတို့ compare to method ရေးပါလို့ဘယ်တော့မှမပြောပါဘူးဒီ interface ကို inheritance လုပ်ပါလို့ပြောလိုက်မယ်အဲ့တော့သေချာပေါက်အဲ့ interface ထဲမှာဗာ method ပါမှာပဲတော့ compare to method ကပါမှာပါပဲဒါပါပဲเนาะကဲဟုတ်ပြီအဲ့ဆိုကျွန်တော်တို့နမူနာလေးကြည့်အောင်အဲ့တော့ Java ကပြောတယ်မင်းနဲ့ array dot sort ကိုမင်းခေါ်သုံးညင်လားတဲ့မင်းခေါ်သုံးညင်နေဆိုရင်တဲ့ comparator ဆိုတဲ့ interface ကို inheritance လုပ်ပါတဲ့သို့မဟုတ်တဲ့ comparator ဆိုတဲ့ interface ကို inheritance လုပ်ပါအဲ့တော့ကျွန်တော်တို့ဒီနှစ်ခုတည်းကကြိုက်ရတစ်ခုကို inheritance လုပ်လို့ရတယ်เนาะအဲ့တော့အဲ့နှစ်ခုတည်းကကြိုက်ရတစ်ခုကို inheritance လုပ်လို့ရတယ်အဲ့တော့တွေ့လား AVL နဲ့စုံတယ် OR နဲ့စုံတယ်ကဲထားပါတော့ကျွန်တော်တို့ဘာကိုရင်လုပ်မလဲဆိုတော့ comparator ကိုရင်လုပ်ကြည့်မယ်အဲ့တော့ comparator ကိုဘယ်လိုလုပ်ထားလဲဆိုတော့ public interface comparator ဒီနောက်မှာဒေါင်ကျွန်းလေးထဲမှာအကြီးစကားလုံးလေးနဲ့ t လို့ကိုစားပြုထားတယ်နောက်ပိုင်းမှာကျွန်တော်တို့ programming ကိုလေ့လာတဲ့အခါမှာအကြီးစကားလုံးလေးနဲ့ t လို့အကြီးစကားလုံးလေးနဲ့ e လို့အကြီးစကားလုံးလေးနဲ့ a ဆိုလိုတာကအကြီးစကားလုံးလေးတွေကိုအချွန်လေးနဲ့ထည့်ထည့်ရေးထားတဲ့ဟာလေးတွေတွေ့ရလိမ့်မယ်အဲ့ဒီအကြီးစကားလုံးဒီဘာကိုကိုစားပြုလဲဆိုတော့ class ကိုကိုစားပြုပါတယ် class ကိုကိုစားပြုပါတယ်เนาะဥပမာအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့က student class တွေရေးချင်တယ်ဆိုအဲ့ဒီနေရာမှာ student ဖြစ်မှာပေါ့ rectangle class တွေရေးချင်တယ်ဆိုလို့ရှိရင်အဲ့ဒီနေရာမှာကဘာဖြစ်မှာလဲ rectangle ဖြစ်မှာပေါ့ဒါပါပဲเนาะ rectangle ဖြစ်မှာပေါ့เนาะကဲဟုတ်ပြီအဲ့တော့သူထဲမှာဘာ method ရှိလဲဆိုတော့ကျွန်တော်တို့သူထဲမှာဘာ method ရှိလဲ compare to method အဲ့ဒါဆိုသူထဲမှာ method ဘယ်နှခုပဲပါတယ်တစ်ခုပဲပါတယ်အဲ့တော့ဒီ interface ကို Java ရေးပေးထားတယ်အဲ့ဒီ interface ကို Java ရေးပေးထားတဲ့အခါမှာ compare to method เนาะ compare to method တခုပဲပါတာဖြစ်တဲ့အတွက်ကျမတို့ဒီ interface ကို inheritance လုပ်ရင် compare to ဆိုတဲ့ method လေးကို override လုပ်လိုက်ရင်ရပြီเนาะအဲ့တော့ override လုပ်လိုက်ရင်ရတော့ဆိုတော့ तू က return ပြန်မှာဘာ return ပြန်မှာလဲတော့ integer ကျွန်မပြောခဲ့ပြီးသားပဲ तू return ပြန်တဲ့ integer တန်ဖိုးဒီ3မျိုးရှိတယ်ရှေ့အကောင်ကြီးခဲ့ရင် plus ကို return ပြန်မယ်နှစ်ခုညီခဲ့ရင်0ကို return ပြန်မယ်ရှေ့အကောင်ငယ်ခဲ့ရင် minus ကို return ပြန်မယ်ဒါကျွန်မပြောခဲ့ပြီးသားပဲเนาะအဲ့တော့ integer return ပြန်မှာပေါ့ function ရဲ့နာမည်ဒီပါတယ်တော့ compare to data type ကဒီမှာ t ဆိုတော့ဒီမှာလည်းဘာလို့ပြထားတော့ t လို့ပြောပြထားတယ်เนาะ t လို့ပြောပြထားတယ်ဒီလိုပြောပြထားတဲ့အခါကျတော့ဥပမာဒီမှာ student ဆိုရင် student ပေါ့ data type ဒီ student variable ဘယ်နှခုပဲလက်ခံတော့တစ်ခုပဲလက်ခံတယ်အဲ့မှာကျွန်တော်တို့စဉ်းစားကြရရှိတယ်ဟာ compare to ဆိုတာနှိုင်းရှင်တာနှိုင်းရှင်တယ်ဆိုတာဘယ်နှခုရှိမှနှိုင်းရှင်လို့ရမှာတော့နှစ်ခုရှိမှနှိုင်းရှင်လို့ရမှာနှစ်ခုရှိမှနှိုင်းရှင်လို့ရမှာဒီမှာတစ်ခုတည်းလက်ခံထားတယ်တစ်ခုတည်းနဲ့ဘယ်လိုနှိုင်းရှင်မလဲဆိုတဲ့အခါကျကျွန်တော်တို့က compare to ကိုလန့်ခေါ်ခြင်းရင် object name တော့နဲ့လန့်ခေါ်တယ်ခုနကကျွန်မပြောတယ်လေ s1 နဲ့ s2 နဲ့နှိုင်းရှင်နေတယ်ဆိုဘယ်လိုရေးမှာတော့
s1 dot compare to ဟုတ်တယ်မလားအထဲထဲမှာဗာလက်ခံတော့ s2 ဟောအထဲထဲမှာဘယ်နှခုပဲလက်ခံတော့တစ်ခုပဲလက်ခံတယ်ဘာကြောင့်အထဲထဲမှာတစ်ခုပဲလက်ခံတယ်ဆိုတော့တစ်ခုကဘာလုပ်ထားလို့တော့လန့်ခေါ်ထားလို့ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့လန့်ခေါ်ထားတဲ့ကောင်နဲ့အထဲထဲကောင်နဲ့နှိုင်းရှင်းပါလန့်ခေါ်ထားတဲ့ကောင်နဲ့အထဲထဲကောင်နဲ့နှိုင်းရှင်းတော့လန့်ခေါ်ထားတဲ့ကောင်ဆိုကျွန်တော်ပြောခဲ့ပြီးသားပါဘာနဲ့ကိုစားပြုတော့ this နဲ့ကိုစားပြုတယ်အဲ့တော့ရှင်းရှင်းလေးပဲ this နဲ့ဘယ်သူနဲ့နှိုင်းရှင်းမှာတော့ပါရာမီတာလက်ခံထားတဲ့ကောင်နဲ့နှိုင်းရှင်းမှာပြီးရင်ဘယ်တွေကပါနှုတ်ရှည်တွေကနောက်နှုတ်အဲ့တော့ရှည်တွေကနောက်နှုတ်ဆိုတော့ this ရှည်ကနေပြီး s2 ကိုနှုတ်မှာပေါ့ this ကရှည်ရအဲ့ဒါဆိုကျွန်တော်တို့အပေါင်း return ပြန်ခဲ့တယ်အပေါင်း return ပြန်ခဲ့တယ်ဆိုရင် this ရဲ့တန်ဖိုးကကြီးလို့ပေါ့0 return ပြန်တယ်ဆိုနှစ်ခုကညီလို့ပေါ့ minus return ပြန်တယ်ဆိုလို့ရှိရင်ဘာဖြစ်တော့ this ရဲ့တန်ဖိုးရှေ့ကလက်ခေါ်လိုက်တဲ့ this ရဲ့တန်ဖိုးဒီငယ်လို့ပေါ့အဲ့တော့ plus ဆိုလို့ရှိရင် this ရဲ့တန်ဖိုးကြီးတယ်0ဆိုလို့ရှိရင်နှစ်ခုညီတယ် minus ဆိုရင် this ရဲ့တန်ဖိုးလက်ခေါ်လိုက်တဲ့ကောင်ရဲ့တန်ဖိုးငယ်တယ်ဒီလိုပုံစံမျိုးဖြစ်မှာပေါ့เนาะအဲ့တော့ကျွန်တော်တို့က comparable ဆိုတဲ့ interface ကို inheritance လုပ်မယ်ဆိုရင်ကျွန်တော်တို့ရေးပေးရမယ့် method တစ်ခုရှိပါတယ်အဲ့ဒီ method ဒီဘာ method တော့ compare to ဆိုတဲ့ method သူဒီ parameter ဘယ်နှခုပဲလက်ခံမှာတော့တစ်ခုပဲလက်ခံမယ်ဘာလို့လဲဆိုတော့တစ်ခုကလှမ်းခေါ်မယ်ကောင်းမလို့เนาะနောက်တစ်ခုကတော့ဘာကို return ပြန်မလဲ integer ကို return ပြန်မှာမယ်ကဲဟုတ်ပြီအဲ့ဆိုအောက်မှာကြည့်ကြည့်မယ်အဲ့ဒီမှာတဲ့သူ return ပြန်နိုင်တဲ့တန်ဖိုးဒီ3မျိုးရှိပါတယ်တဲ့ကျွန်မလိုရင်းပဲပြောတော့မယ်သူ return ပြန်နိုင်တဲ့တန်ဖိုးဒီ3မျိုးရှိပါတယ်တဲ့ပထမတစ်ခုကတော့ဘာကို return ပြန်နိုင်လဲဆိုတော့ positive ကို return ပြန်နိုင်တယ်ဘယ်အချိန်မှလဲthis object ဆိုတာဒီ object ပြောတာမဟုတ်တော့ခုနပြောပြီးသားလှမ်းခေါ်ပြီးလှမ်းခေါ်လိုက်တဲ့ object ကိုပြောတာတော့ကြာနောက်စာပြန်ဖတ်ရင်ဒီ object တွေပါဖြစ်နေမှာဆိုလို့အဲ့တော့ this object ဆိုတာလှမ်းခေါ်လိုက်တဲ့ object ကသာတဲ့ greater than o1 parameter လက်ခံထားတဲ့ o1 တက်ကို this object လှမ်းခေါ်လိုက်တဲ့ object ကကြီးခဲ့ရင် positive နှစ်ခုညီခဲ့တယ်ဆိုရင်0လှမ်းခေါ်တဲ့ object ကငယ်ခဲ့တယ်ရှေ့ရကောင်ကငယ်ခဲ့တယ်ဆိုရင် negative ဒါပါပဲအဲ့ဒါဆိုကျွန်တော်တို့ခေါ်သုံးရင် array.sort နဲ့ခေါ်သုံးလိုက်ရုံပါပဲတဲ့နောက်တစ်ခုကဒီ comparable ဒီဘယ် package အောက်မှာရှိလဲဆို java.lang package အောက်မှာရှိတယ်ကျွန်မပြောခဲ့တယ်เนาะ java မှာဆိုရင် import လုပ်ရမလို့တဲ့ package တစ်ခုပဲရှိတယ်အဲ့ဒီ import လုပ်ရမလို့တဲ့ package ရဲ့နာမည်က java.lang package နောက်သူ့ကိုဆို import လုပ်ရမလို့ဘာကြောင့်ကျွန်တော်တို့က import လုပ်ရမလို့တာလဲဆိုသူထဲမှာရှိတဲ့ method class တွေဒီအသုံးများတဲ့ class တွေကြီးစုထားတာဥပမာအားဖြင့် string လိုမျိုး string ဆိုရင်လည်း program ဘက်ကိုစရမယ် main function ကစရမယ် main function ကိုရေးလိုက်တာနဲ့ public static void main string array ရော string ပါပြီးသားအဲ့တော့ string လိုမျိုးနောက်တစ်ခုက output ထုတ်ချင်တယ်ဆိုရင် system.out.print နဲ့ထုတ်တယ်အဲ့ system လိုမျိုးအဲ့လိုအသုံးများတဲ့ဟာတွေအားလုံးကိုပဲ package ထဲမှာစုထားတော့ java.lang package ဒါကြောင့် java.lang package ဒီကျမတို့ import လုပ်စရာမလိုဘူးအဲ့တော့ java မှာကျမတို့ကိုယ်တိုင် import လုပ်စရာမလိုတဲ့နော်ကိုယ်တိုင်ရေးပြီး import လုပ်စရာမလိုတဲ့ package တစ်ခုရှိတယ် java.lang package အခုလဲ comparable ကအဲ့ထက်မှာပါတာဆိုတော့ကျမတို့ import လုပ်စရာမလိုပါဘူးတဲ့ကဲကျမတို့နမူနာလေးကိုကြည့်အောင်ဒီမှာနမူနာလေးကိုကြည့်မယ်ဆိုလို့ရှိရင်ကျမတို့ဒီမှာဘာလုပ်ထားလဲဆိုတော့ class တစ်ခုစောက်ထားပါတယ် class ရဲ့နာမည်ကိုကျမကဘာလို့နာမည်ပေးလိုက်လဲဆိုတော့ fruit လို့နာမည်ပေးလိုက်ပါတယ် class ရဲ့နာမည်ကို fruit လို့နာမည်ပေးလိုက်ပါတယ်အဲ့တော့ကျမအရှိမတော့ကပြောခဲ့တယ် class အချင်းချင်း inheritance လုပ်ချင်ကျမတို့သုံးတဲ့စကားလုံးဒီ extend ကိုသုံးပါတယ် class အချင်းချင်း inheritance လုပ်ချင်သုံးတာဒီ extend ကိုသုံးတယ် interface ကို inheritance လုပ်ချင်ကျမတို့ကဘာကိုသုံးလဲဆို implements ကိုသုံးပါတယ်เนาะအဲ့တော့ဒီမှာကကျမတို့က class တစ်ခုစောက်လိုက်တယ် class ရဲ့နာမည်က fruit implements inheritance လုပ်မယ်ဘယ် interface ကို inheritance လုပ်မှာလဲ comparable အဲ့တော့ comparable နောက်က t နေရာမှာကျမတို့ကိုစားပြုမဲ့ class ဆိုအခုက fruit တွေရေးချင်တာဖြစ်တဲ့အတွက် fruit ပေါ့ဒါပါပဲအဲ့တော့ fruit ထဲမှာဆိုကျမက variable နှစ်ခုချိန်ညာလိုက်တယ်တစ်ခုက string data type fruit name နောက်တစ်ခုကကျတော့ integer data type quantity အဲ့တော့ variable နှစ်ခုရှိတဲ့အတွက်ကျမတို့ဒီ block argument constructor ရေးပလဲ 2 argument constructor ရေးတယ်ပြီးလို့ရှိရင်ကျမတို့ရေးစရာရှိတဲ့ set method get method တွေရေးတယ်ဒါကပုံမှန်အတိုင်းပဲဒါပေမဲ့လည်းလို့ကျမတို့ဒီ comparable ကို inheritance လုပ်ထားတာဖြစ်တဲ့အတွက် comparable ထဲမှာပါတဲ့ compare to ဆိုတဲ့ abstract method ကိုကျမတို့ဒီ override လုပ်ပေးရမယ်မလုပ်ပေးလို့မရဘူးဟုတ်တယ်နော်မလုပ်ပေးလို့မရဘူးအဲ့တော့မလုပ်ပေးလို့မရဘူးအဲ့တော့ကျမတို့ကအဲ့ကောင်ကို implement လုပ်ပေးရမယ်ဆိုတဲ့အတွက်ရေးလိုက်ပါမယ်အဲ့တော့ကျမတို့ကဒီမှာရေးလိုက်တယ် public return type ဒီ integer compare to fruit ဟုတ်တယ်နော် fruit data type လက်ခံရမယ်ဆိုတော့ fruit အဲ့ကောင်ရဲ့နာမည်ကိုဘာလို့နာမည်ပေးလိုက်လဲ compare fruit လို့နာမည်ပေးလိုက်တယ်နော်အဲ့တော့ compare fruit လို့နာမည်ပေးလိုက်မယ်ဒီတိုင်းပြောရဲဆိုလို့ရှိရင်နည်းနည်းသိမ့်မရမှာဆိုလို့ကျွန်မအဲ့ဒါလေးကိုခက်သွက်သွက်လေးရေးပြမယ်နော်အဲ့တော့ကျွန်တော်တို့ဒီထဲမှာ class တစ်ခုစောက်လိုက်ပါမယ် new class ဆိုပြီး class တစ်ခုစောက်လိုက်ပါမယ် class ရဲ့နာမည်ကို fruit လို့ပေးလိုက်မယ်အဲ့တော့ fruit ဒီ extend လုပ်မယ်နော် fruit ဒီ extend လုပ်မယ်extend လုပ်မှာမဟုတ် sorry inheritance လုပ်မယ်implements ပေါ့နော် comparable ဘာ comparable လဲနောက်ကထည့်ဆိုတော့ fruit ပေါ့အဲ့တော့
implement လုပ်လိုက် implement လုပ်လိုက်တယ် implement လုပ်လိုက်တာနဲ့ကျမတို့ရဲ့ class ကြီးဒီ error တက်သွားပြီဘာလို့ error တက်တာလဲသူထဲမှာပါတဲ့ abstract method ကိုကျမတို့ရေးပေးရမယ်မရေးပေးရင်ကျမတို့ class ဒီ error တက်လိမ့်မယ်အဲ့တော့ကျမတို့ကဘာလုပ်မလဲ an implement method ကိုရေးပါလို့ပြောလိုက်တာနဲ့သူကလည်းသူ auto ဘာ method လေးကိုရေးပေးသွားလဲဆိုတဲ့အခါကျတော့ compare to method လေးကိုရေးပေးသွားပါတယ်ကဲဟုတ်ပြီအဲ့ဒါခဏထားအဲ့တော့ကျမတို့က fruit ဆိုတဲ့ class ထဲမှာဘာလေးတွေကြီးညာခြင်းတော့ fruit ဆိုတဲ့ class ထဲမှာဆိုရင်ကျမကြီးညာခြင်းတာ variable ဆို private ပေါ့ string အဲ့တော့ fruit name เนาะ fruit name ရဲ့နောက်တစ်ခုကကျတော့သူထဲမှာကြီးညာခြင်းတာ private integer quantity ရဲ့ကြီးညာခြင်းတယ်ကဲဟုတ်ပြီအဲ့တော့ထုံးစံတိုင်း do argument constructor ရေးမယ်အဲ့တော့ do argument constructor ရေးမယ်ဆိုတော့ public fruit အထဲမှာလက်ခံထားမှာက name ရဲ့ integer quantity ရဲ့လက်ခံလိုက်မယ်အဲ့တော့ထုံးစံတိုင်း this dot fruit name တွေကို name ကို n ကိုထည့်ပြီးလို့ရှိရင် this dot quantity တွေကိုကျွန်တော်တို့ဘာကိုထည့်မလဲ q ကိုထည့်ဒါပါပဲเนาะအဲ့တော့ပြီးသွားလို့ရှိရင်ကျွန်တော်တို့ set method can method တွေကဲကျွန်တော် set method can method တွေတော့ကိုယ်ဘာသာကိုမရေးချင်တော့ဘူးတော်တော်လေးရှိမှရေးခဲ့ပြီးသွားပြီဆိုတော့ရေးတဲ့ပြီးလို့ယူဆပါတယ်ရေးတဲ့ပြီးလို့ယူဆတာဖြစ်တဲ့အတွက်ကျွန်တော်တို့မရေးတော့သူ့ပဲရေးခိုင်းလိုက်တော့မယ်အဲ့တော့သူ့ရေးခိုင်းရင် right click ထောက်ပြီးတော့ source ထဲကနေပြီးတော့မှ generate getter setter ဘယ်သူတွေအတွက်ရေးခိုင်းနေတာလဲနှစ်ခုစလုံးအတွက်select မှတ်ပြီး generate လုပ်လိုက်တာနဲ့ setter getter method တွေရေးပြီးသွားပြီကဲ compare to လေးလက်ခံကြည့်အောင် compare to အဲ့တော့ input ပေးလိုက်တဲ့ fruit မလို့ I fruit လို့နာမည်ပေးလိုက်မယ်ကဲအဲ့တော့ဒီ parameter ပေးလိုက်တဲ့ parameter ပေးတာပေါ့လေကဲ p fruit ပဲထားပါတော့အဲ့တော့ p fruit အဲ့ p fruit ဆိုတာရဲ့လက်ခေါ်လိုက်တဲ့ this ရဲ့နိုင်ရှင်းမှာမဟုတ်လားအဲ့တော့ကျမတို့ဒီမှာလက်ခေါ်လိုက်ဒီ fruit လို့ပြောတဲ့အတွက် fruit ဆိုတာနဲ့ variable ဘယ်နှခုပါတော့နှစ်ခုပါတယ်တစ်ခုကနာမည်တစ်ခုက quantity ကျမတို့ဒီဘာလုပ်လို့ရလဲ name နဲ့ရ sortici လဲရတယ် quantity ရ sortici လဲရတယ်ဥပမာကျောင်းတွေမှာအောင်စင်းထုတ်တယ်လို့ပေါ့ဟာလားကျောင်းတွေမှာအောင်စင်းထုတ်တယ်ဆိုရင်တချို့ကျောင်းတွေကじゃဘာရလဲဆိုတော့နာမည်အရ A to Z sortici ပြီးထုတ်ပေးလိုက်တယ်ဟုတ်တယ်မလားဒါနာမည်ရစီတာတချို့ကျောင်းတွေကျတော့အောင်စင်းထုတ်ရင်အမှတ်စဉ်များနဲ့အလိုက်အမှန်အများဆုံးသူအပေါ်ဆုံးမှာထွက်တာအဲ့တော့အမှတ်စဉ်များနဲ့အလိုက်ဆိုပြီးတော့ထုတ်တာရှိတယ်အဲ့တော့ဆိုလိုတာကအမှတ်နဲ့စီမယ်ဆိုအမှတ်နဲ့ပဲစီလို့ရတယ်name နဲ့စီမယ်ဆို name နဲ့စီလို့ရတယ်ဘာနဲ့စီမလဲအဲ့ဒါတော့ကိုကြိုက်တာနဲ့စီနော်ကိုကြိုက်တာနဲ့စီအခုလဲကျမတို့က fruit ဆိုရင် fruit ထဲမှာဘာပါမှာလဲ fruit name ပါမယ် quantity ပါမယ်အဲ့တော့ကျမတို့ရှင်းလေးပဲ quantity ရ sortici ချင်းစီဒုံမို့ fruit name ရ sortici ချင်းစီကိုဘာသာကိုကြိုက်တာနဲ့စီလို့ရတယ်ဟုတ်တယ်မလားကဲဆိုရပါစို့ကျမတို့ quantity ရ sortici မယ် quantity ရ sortici မယ်ဆိုရင်လှမ်းခေါ်လိုက်တဲ့ရှေ့ရကောင်နဲ့နောက်ကကောင်နှုတ်လို့ပြောတာဟုတ်တယ်မလား quantity က integer ဆိုတော့နှုတ်ရတယ်အဲ့တော့ရှင်းလေးပဲ this dot quantity အနှုတ်ဟုတ်တယ်မလားအခုလက်ခံလိုက်တဲ့ကောင်ဆို p fruit dot quantity ဒီလိုရေးလိုက်မယ်ဒီလိုရေးလိုက်တဲ့ဆိုရင်ကျွန်မခုနရှင်းပြတဲ့အတိုင်းဘယ်လိုမျိုးဖြစ်သွားမှာလဲဆိုတော့ဥမာနှစ်ခုကိုနှိုင်းရှင်းမယ်ဆိုကျွန်တော်တို့ကဘယ်လိုနှိုင်းရှင်းလဲဆိုတော့ဥမာရှေ့ရကောင်က5နောက်ကကောင်က1 5ထဲက1တို့ +4 ဆိုတာရှေ့ရကောင်ကြီးလို့ဒီလိုတွက်သွားတာကို5ထဲက5တို့ဘယ်လောက်တော့0ဆိုရင်နှစ်ခုညီလို့ဟာ1နဲ့5နဲ့ဆိုရင်နှုတ်လိုက်ဘာထွက်တော့ minus ဆိုရင်ရှေ့ရကောင်ငယ်လို့ဒီလိုမျိုးရှေ့တွေကနောက်နှုတ်ပြီးတွက်သွားတာပဲအဲ့တော့ကျမတို့ကလည်းအဲ့တိုင်းတွက်လိုက်တယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အခုဘာအရနှိုင်းရှင်းမယ်လို့ပြောထားတာလဲ quantity အရနှိုင်းရှင်းမယ်လို့ပြောထားတာဟုတ်ပြီ quantity အရနှိုင်းရှင်းမယ်ဆိုဘယ်လိုဖြစ်လာမလဲကျမတို့စမ်းကြည့်မယ်ဒီမှာ class တစ်ခုစမ်းကြည့်လိုက်မယ် class ရဲ့နာမည်ကို fruit abb လို့ပေးလိုက်မယ်အဲ့တော့အဲ့ထဲမှာကျမကနေပြီးတော့ main function မှာတစ်ခါတည်းထည့်လိုက်မယ်အဲ့ဒီ main function ထဲမှာ fruit array လေးတစ်ခုစောက်ချင်တာပေါ့နော် fruit array equal new fruit ဘယ်နှခန်းယူမလဲဆိုကြပါစို့3ခန်းယူမယ်ပေါ့အဲ့ပြီးတော့မှ AR ရဲ့ဘာလို့မလဲဆိုတော့0ခန်းကိုစောက်ချင်တော့ AR ရဲ့0ခန်းကိုလိုချင်တော့ new fruit ကျမတို့ကဘယ်လောက် argument constructor ကိုသွားခေါ်မှာ2 argument constructor ကိုသွားခေါ်မှာเนาะအဲ့တော့2 argument constructor ကိုသွားခေါ်မှာဖြစ်တဲ့အတွက်ဟုတ်တယ်မလား object စောက်ထည့်တော့မယ်လေအဲ့တော့ new fruit အဲ့တော့ name ဆိုကြပါစို့ apple ဆိုကြပါစို့100ပေါ့เนาะ apple 100 quantity 100ရှိတယ်ပေါ့နောက်တစ်ခု AR ရဲ့1ခန်း AR ရဲ့1ခန်းတဲ့ကိုကျတော့ဒါ price ဆိုရင်လည်းကောင်းတာပါပဲเนาะကျွန်မဒါထည့်လိုက်ပြီလို့အဲ့တော့ fruit ဟုတ်ပြီသူထဲကိုထည့်မှာကျတော့ orange ဆိုကြပါစို့သူကဘယ်လောက်ရှိသေးလဲဆိုရင်50ရှိသေးတယ်ပေါ့နောက်တစ်ခုကကျတော့ ARR ရဲ့ကျွန်တော်တို့3ခန်းဆိုတော့012เนาะ3ခန်းဆောက်ရမယ်အဲ့တော့ new fruit เนาะအဲ့တော့သူထဲကိုထည့်ပေးချင်တာက mango အဲ့တော့ mango ကဘယ်လောက်ရှိသေးလဲဆိုတော့80ရှိသေးတယ်အဲ့ဒါဆိုအခုကျွန်မအစင်လိုက်ထည့်ထားတာဘယ်လိုထည့်ထားလဲအစင်လိုက်ထည့်ထားတာကเนาะကျွန်မအစင်လိုက်ထည့်ထားတာဘယ်လိုထည့်ထားလဲဆိုတဲ့အခါကျတော့เนาะပြောက်ခုနဖြတ်လိုက်ပြီလေ sorry ကျွန်မအစင်လိုက်ထည့်ထားတာက apple ရဲ့ orange ရဲ့ mango ရဲ့ထည့်ထားတယ်ဟုတ်ပြီ apple ရဲ့ orange ရဲ့ mango ရဲ့ထည့်ထားတော့ကျွန်မအဲ့ဒီကောင်ကို sortici လိုက်မယ် array dot
so ဘယ်ကောင်စော်ဒီစီချင်တာလဲ A က array dot sort ဆိုတာ ਨੇ ခုနက compare to method ကိုသွားခေါ်တယ် compare to method ကိုသွားခေါ်တော့အဲ့ compare to method ဒီကျွန်တော်တို့ဘာနဲ့ရေးထားလဲ quantity အဲ့ဆိုဘာရစော်ဒီစီသွားမလဲ quantity ရစော်ဒီစီသွားမယ် quantity ရစော်ဒီစီသွားမှာဆိုရင်ဘယ်လိုဖြစ်သွားမလဲ quantity ရစော်ဒီစီသွားမှာဆိုလို့ရှိရင်50အားထိပ်ဆုံးရောက်သွားမှာ50ပြီးတော့ကျွန်တော်တို့ဘာရောက်မလဲ80ပြီးတော့မှဘာရောက်မလဲ100ရောက်မယ်ဒီလိုပုံစံမျိုးနဲ့အလုပ်လုပ်သွားမှာဟုတ်တယ်နော်အဲ့တော့အဲ့ဒါကိုဟုတ်မဟုတ်ကျွန်တော်တို့က output ထုတ်ကြည့်မယ် output ထုတ်ကြည့်မယ်ဆိုတော့ကျွန်မရှင်းမှာတော့လည်းပြောခဲ့ပြီးသား array ကို output ထုတ်တယ်ဆိုရင်ကျွန်တော်တို့က array ကို output ထုတ်တယ်ဆိုရင် sorry array မဟုတ် object ကို output ထုတ်တယ်ဆိုရင် object ကို output ထုတ်တယ်ဆိုရင်ကျွန်တော်တို့က toString method ကိုသွားခေါ်လို့ပြောခဲ့တယ်အားကြောင့်မလို့ဒီထဲမှာဘာ method လေးရေးခဲ့မလို့ toString method လေးရေးခဲ့မယ်အဲ့တော့toString method ကလည်းကိုယ့်အကိုရေးလိုက်ရပါတယ်မဟုတ်ရင်သူကသူ auto ရေးပေးတာလည်းရှိတယ် auto ရေးခြင်းနဲ့ဆို source ထဲကနေပြီးတော့ generate toString ဟုတ်တယ်မလား fruit name ရော quantity ရောနှစ်ခုစလုံးထည့်ဆို generate ဆိုသူကသူဒီမှာ fruit name ကဘာ quantity ကဘာဆိုတာထုတ်ပေးသွားတယ်နော်ကဲအဲ့တော့ကျွန်တော်တို့ sortcp ပြီးတော့ထုတ်ကြည့်မယ် sortcp ထုတ်ကြည့်တော့ for each loop လေးနဲ့ပတ်မယ်အခုကကျွန်တော်တို့ဘာ array တော့ fruit array ဆို fruit variable တစ်ခုကြီးညာပေါ့ fruit f အဲ့တဲ့ကို array ကိုထည့်ဆို a အဲ့တော့တခန်းချင်းစီကို f ထဲကိုထည့်သွားမှာအဲ့တော့ကျွန်တော်တို့ဒီမှာ f ကို output ထုတ်လိုက်တာနဲ့ object ကို output ထုတ်တာဆိုတဲ့ toString ကိုခေါ်ပြီးတော့ output ထုတ်သွားမယ်အဲ့တော့ထည့်ထားတာက apple orange mango အဲ့တော့ကျွန်တော်တို့ quantity ရ sortcp ရဆိုတော့ထွက်လာမှာ orange mango apple ဟုတ်မဟုတ်စမ်းကြည့်အောင်ဒါပဲအနည်းဆုံး50ရရင်80ပြီးတော့မှ100ဒါပါစီသွားတာလေငယ်စဉ်ကြီးလိုက် quantity ရစီသွားဟာမဟုတ်ဘူးကြီးစင်ငယ်လိုက်စီကျင်တယ်ရပါတယ်ရှင်းနောက်ပြောင်းပြန်လှန်ပလိုက်ပေါ့ဟုတ်တယ်မလားရှင်းနောက်ပြောင်းပြန်လှန်ပလိုက် तू ကငယ်စဉ်ကြီးလိုက်ကနေကြီးစင်ငယ်လိုက်စီကျင်တယ်ဆိုမှတော့ရှင်းလေးပဲပြောင်းပြန်ဖြစ်သွားတာလေအဲ့တော့ကျွန်တော်တို့လည်းပြောင်းပြန်နှုတ်လိုက်ဆိုနောက်ကလှန်ခေါ်တဲ့ quantity တွေကနေ this dot quantity ကိုနှုတ်လိုက်အဲ့ဆိုကြီးစင်ငယ်လိုက် sorty စီသွားမယ်အဲ့ဆို180 50ဖြစ်ရမှာဟုတ်မဟုတ် run ကြည့်လိုက်180 50ဒီလိုဖြစ်သွားတယ်ဟာမဟုတ်တော့ငါတော့ fruit နေရမှာ quantity ရ sorty မစီကျင်တော့ဝေ fruit နေရ sorty စီကျင်တယ်ရပါတယ် fruit နေရ sorty စီကျင်တယ်ဆိုရင်ကျမတို့ကငယ်စဉ်ကြီးလိုက်စီမယ်ဆိုရင်ပုံမှန်အတိုင်းရှေ့ကလမ်းခေါ်တဲ့ကောင်ကိုရင်ထားဆို this dot fruit name အဲ့တော့ this dot ကျမတို့ရှေ့ရလာမှာ this dot fruit name အဲ့တော့ fruit name じゃနှုတ်လို့ရလားမရဘူးလေ fruit name ဆိုတာ string ကြီးလေနော် string ဆိုတော့နှုတ်လို့မရဘူးအဲ့တော့နှုတ်မရဘူးဆိုတော့ကျမပြောခဲ့ပါတယ် string တစ်ခုနဲ့တစ်ခုနဲ့နှိုင်းရှင်းရင်ဘာနဲ့နှိုင်းရှင်းလို့ရလဲ compare to အဲ့တော့ကျွန်မပြောချင်တာဒီ this dot fruit name ဆိုတာဘာကြီးလဲ this dot fruit name ဆိုတာ string ကြီး string တစ်ခုနဲ့တစ်ခုနဲ့နှိုင်းရှင်းရင်ဘာလာလဲ compare to ဟုတ်တယ်မလားဘယ် fruit name နဲ့နှိုင်းရှင်းနေတာလဲ p fruit dot fruit name ဒါပဲလေအဲ့တော့ကျွန်တော်တို့ကမျက်စိနဲ့မြင်အောင်ကြည့်လိုက်လို့ရှင် this dot fruit name ဆိုတာက string အဲ့တော့ s1 ပေါ့ s1 dot compare to p fruit dot fruit name ဆိုတာ s2 ပေါ့ဒါပဲလိုလန့်ခေါ်လိုက်ပြီးတာပဲเนาะအဲ့တော့ကိန်းကနန်းနေဆိုလို့ရှိရင်နှုတ်ပေးလိုက် string တို့ဘာလို့ဆိုလို့ရှိရင် compare to နဲ့လန့်ခေါ်ပေးလိုက်အဲ့ဒါဆိုရင်ဒီမှာကြည့်လိုက်ငယ်စဉ်ကြည့်လိုက်စီသွားတယ် apple a ပြီးတော့ m ပြီးတော့မှ o ဒီလိုစီသွားတယ်ဟာပြောင်းပြန်စီခြင်းနဲ့ရတယ်လေပြောင်းပြန်စီခြင်းပြောင်းပြန်ရေးပေါ့ဒီနေရာမှာပါလာမလဲp fruit dot fruit name ဒီနောက်ကရှေ့ရကောင်လာပြောင်းပြန်ရေးပေးလိုက်တာလေเนาะရှေ့ရကောင်ကိုနောက်မှာထားလိုက်တယ်အဲ့တော့ this အဲ့ဆိုရင်ကြီးစင်ငယ်လိုက်ရှိသွားမယ်ဆို orange mango apple လို့ဖြစ်ရမယ် run ကြည့်လိုက် orange mango apple ဒီလိုပုံစံဖြစ်သွားမယ်အဲ့ဒါဆိုလို့ရှိရင်ဒီ compare to လေးကိုနားလည်မယ်နဲ့တူပါတယ်အဲ့တော့ပြောချင်တာကကျမတို့ကဟုတ်လား array dot sort ဆိုတာဒီအကုန် sortcp ပေးပါတယ်အဲ့တော့အကုန်ကို sortcp ပေးတဲ့အခါမှာသူက primitive data type တွေဆိုရင် less than greater than เนาะဒါကိုသုံးပြီးတော့နှိုင်းရှင်းသွားတယ် object တွေမှာဆိုရင် compare to လို့အဲ့ဒါကိုသုံးပြီးနှိုင်းရှင်းသွားတယ်အဲ့တော့ကျမတို့ရဲ့ student class တို့ rectangle class တို့အဲ့ဒါတွေမှာဆိုလို့ရှိရင် compare to sortcp လို့ရလားမရဘူးဘာလို့မရတာလဲကျမတို့ထဲမှာ compare to method မရေးထားလို့အဲ့တော့ Java ကဘာပြောလဲဆိုတော့ main ရဲ့ class ရဲ့ array ကို main sortcp ကျင်နေဆိုမြေထဲမှာ compare to method ရေးပါလို့ Java ကပြောမှာဒါမှမဟုတ် Java ဒီဘယ်တော့မှ compare to method ကိုရေးပါလို့မပြောပါဘူးမင်းကိုဘာပြောလိုက်လဲ comparable ကို inheritance လုပ်ပါလို့ပြောလိုက်မယ်အဲ့တော့ကျမတို့ comparable ကို inheritance လုပ်ဆိုတာနဲ့သိကြတယ်သူထဲမှာဘာ method ပါလဲ compare to method အဲ့တော့ကျမတို့ဒီ compare to method မရေးလို့ကိုမရတော့အဲ့တော့ compare to method ကဘာ return ပြန်လဲ integer parameter ဘယ်နှခုပဲလက်ခံတော့တစ်ခုပဲတစ်ခုက this နဲ့လက်ခေါ်မဲ့ကောင်နောက်တစ်ခုက parameter ပေးလိုက်တဲ့ကောင်အဲ့နှစ်ခုကိုနှိုင်းရှင်းတယ်အဲ့နှစ်ခုကိုနှိုင်းရှင်းပြီးတော့ this ကသာကြီးခဲ့မယ်ဆို plus ကိုပြန်တယ် then နှစ်ခုညီခဲ့မယ်ဆို0ကိုပြန်တယ် this ကငယ်ခဲ့မယ်ဆို minus ကိုပြန်မယ်အဲ့တော့ကျမတို့ကကိန်းကနန်းနေဆိုရှည်တွေကနောက်နှုတ်လိုက်ပြီးတာပဲเนาะအဲ့တော့ string တို့ဘာလို့ကြာလို့ရှင်တော့ကျမတို့ string ထဲမှာရှိပြီးသား compare to လေးကိုတွဲတကူယူသုံးလိုက်လို့ရပါတယ်ဒါပါပဲเนาะကဲဟုတ်ပြီအဲ့ဒါဆိုကျမနောက်ထပ်တစ်ခုလောက်တော့ဒီကောင်လေးကိုနောက်ထပ်တစ်ခုလောက်နမူနာပြခြင်းနဲ့နမူနာပြခြင်းတော့ဒီထဲမှာ rectangle ဆိုတာဒီထဲမှာစောက်ပြီးသားဖြစ်နေတယ်ဒီထဲမှာစောက်ပြီးသားဖြစ်နေတော့ကျမတို့ကနောက်ထပ် class တစ်ခုစောက်လိုက်မယ် rectangle 2လို့ပေးလိုက်မယ်လေနော်
အဲ့တော့ကျွန်တော်တို့ဒီမှာ new class တစ်ခုဆောက်လိုက်ပါမယ် class ရဲ့နာမည်က rectangle ဆိုတာကြီးကကျွန်မအရင် exam မှာရေးပြီးသားဖြစ်တဲ့အတွက် rectangle 2လို့ပေးလိုက်မယ်เนาะ rectangle 2ဆိုတဲ့ class လေးတစ်ခုရှိမယ်အဲ့ rectangle 2ဆိုတဲ့ class လေးမှာ variable เนาะ double width ရဲ့ထားပါတော့ integer နဲ့ပဲ integer width ရဲ့ height ရဲ့ရှိမယ်ပေါ့เนาะ double ဆိုရင်လည်းရပါတယ် double ဆိုရင်လည်းနှုတ်ပြီးတော့ပြောင်းလိုက်လည်းရပါတယ်နေအောင်အဲ့ဒီဥစ္စာကမဟုတ်ရင် double ဆိုလည်းနှုတ်ပြီးတော့ integer နဲ့ cancel လုပ်လိုက်ရပါတယ်ကဲထားပါတော့integer နဲ့ပဲလုပ်ကြည့်လိုက်ပါမယ်အလျား width ရဲ့ length ရှယ်ပေါ့ဒီလိုရှိမယ်အဲ့တော့သူထဲမှာ 2 argument constructor ရေးမယ်အဲ့တော့ကျမတို့က 2 argument constructor ရတယ်2 argument constructor လည်းသူက auto ရေးပေးတယ် source ထဲကနေပြီးတော့ generate constructor using fee နှစ်ခုစလုံးသုံးမှလာဟုတ်ပြီနှစ်ခုစလုံးသုံးထားတယ် generate ပြီးသွားပြီပြီးကျမတို့ setter getter method တွေရေးခြင်းနဲ့ရေးပေါ့ generate getter setter source ထဲကနေပြီးတော့ generate getter setter เนาะဒါတွေက standard method တွေဖြစ်တဲ့အတွက် auto ရေးပေးပြီးသား e-click ကနောက်တစ်ခုက to string method ပါရေးခြင်းနဲ့ရေးရတယ် to string method ပါအဲ့တော့ source ထဲကနေပြီးတော့ generate to string အဲ့တော့ to string method ကိုရေးလိုက်တယ်အဲ့တော့ကျမတို့ dt ပြီးသွားပြီเนาะအဲ့တော့ to string method က override လို့ပေါ်လာတယ်ဘာလို့ဆိုတော့ဟိုကျမတို့ Java မှာရှိတဲ့အားလုံးရဲ့ parent object တွေကကောင်ကို override လုပ်ထားတယ်လို့ကျမပြောခဲ့တယ်เนาะကဲဟုတ်ပြီအဲ့တော့သူ့ကိုကျမတို့က sorting စီခြင်းတဲ့အခါကျတော့ထုံးစံတိုင်းပါသွားလို့မလဲ implements comparable အဲ့တော့ဘာကြီးလဲ rectangle ctngl rectangle 2ပေါ့เนาะ rectangle 2ဟုတ်ပြီအဲ့တော့သူထဲမှာအဲ့ဒါတက်သွားပြီဘာလို့တော့ an implement method compare to method မရေးထားလို့ကဲဒီမှာ compare to method ရေးမယ်ရေးတော့ကျွန်မဒီတစ်ခါတစ်ခုနဲ့တစ်ခုနဲ့နိုင်ရှင်းမယ်ဆိုကြပါစို့ကျွန်တော်တို့ကလေအလျားရဲ့အနံရရှိတာပေါ့เนาะအလျားရဲ့အနံရရှိတယ်ဆိုကျွန်တော်တို့ဘာနဲ့သွားတူလဲဆိုတော့အိမ်နဲ့အိမ်နဲ့သွားတူတာပေါ့เนาะဟိုအိမ်မြေခွက်လေးတွေเนาะအိမ်မြေခွက်တွေတစ်ခုနဲ့တစ်ခုနဲ့နိုင်ရှင်းချင်းအလျားချင်းတိုင်းနန်းချင်းတိုင်းလို့တိုင်းလားမတိုင်းဘူးလေ area နဲ့နိုင်ရှင်းတာเนาะ area နဲ့ကျွန်တော်တို့ကနိုင်ရှင်းပြီးတွက်တာဥမာအနေနဲ့ကျွန်တော်နမူနာပြောပြမယ်ဥမာအနေနဲ့နမူနာပြောပြမယ်ဆိုတော့အိမ်တိန်ကဆိုကြပါစို့ဟိုပါပေါ့ပေ20ပေ40ရှိတယ်နောက်ထပ်တစ်ပေကကျတော့ပေ30ပေ30ရှိတယ်အဲ့ဒါဆိုလို့ရှိရင်အလျားရဲ့အနံရဲ့ဒီနှစ်ခုကိုနိုင်ရှင်းချင်း area နဲ့နိုင်ရှင်းတယ်area ကိုလိုချင်တော့အလျားနဲ့အနံနဲ့မြောက်ဆို20နဲ့40နဲ့မြောက်တော့800ဒီကောင်နိုင်ရှင်းလိုက်တော့ဒီကောင်ကဘယ်လောက်လဲဆိုတော့900အဲ့တော့ဒီကောင်ကများတာပေါ့အဲ့တော့ကျွန်တော်တို့က area ကိုတွက်ပြီးနိုင်ရှင်းလိုက်တယ်ဆိုပိုအဆင်ပြေတယ်เนาะအဲ့တော့ area ကိုတွက်ပြီးနိုင်ရှင်းလိုက်ရင်ပိုအဆင်ပြေတယ်အဲ့ဆို area တွက်တဲ့ function လေးရေးချင်လဲရေးလိုက်ပေါ့လေမရေးလဲရပါတယ်ဒါမှမဟုတ် function ခွဲရတာတော့အကောင်းဆုံးပါပဲเนาะ integer calculate area ကိုလိုချင်တော့အလျားနဲ့အနံနဲ့မြောက်ပြီး return ပြန်ပေးလိုက်ရပြီပဲเนาะအဲ့တော့ width into height ပေါ့နှပေါင်းဆိုရင် length ပေါ့ဒါပါပဲအဲ့တော့အထက်ထဲမှာနိုင်ရှင်းမယ်ဆိုရှေ့တွေကနောက်နှုတ်ဆိုတော့ရှေ့ဆိုတော့ပုံမှန်တိုင်းနိုင်ရှင်းမယ်ဆိုရှေ့ဆိုတော့ this ပေါ့เนาะ this dot calculate area သူ့ရဲ့ area တွေကနေနောက်က parameter လက်ခံတဲ့ rectangle ဆိုကျွန်မဒီမှာ r လို့ပေးလိုက်မယ်အဲ့တော့ r ရဲ့ area ကိုနှုတ်မှာ r dot calculate area ဆိုလိုတာကarea အဲ့လိုမျိုးတွက်ချက်ပြီးတော့မှနိုင်ရှင်းလဲရတယ်လို့ပြောချင်တာเนาะခုနက Roger မတွက်မချက်ပဲနဲ့ quantity ရစီတာရှိတယ် name ရစီတာရှိတယ်အခုကကျွန်တော်တို့ area ရစီမယ်အဲ့ဒါဆို area ရ this လက်ခေါ်တဲ့ကောင်ရှေ့ရထားတာဖြစ်တဲ့အတွက်ဒါကို sorting ငယ်စဉ်ကြည့်လိုက်စီမှာပဲပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာစမ်းကြည့်မယ် class တစ်ခုဆောက်လိုက်မယ် rectangle 2 app ပေါ့เนาะ app ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့အဲ့ထဲမှာ main function လေးရေးလိုက်မယ်ခုနကနှစ်ခုပဲနိုင်ရှင်းကြည့်မယ်เนาะခုနကနှစ်ခုပဲနိုင်ရှင်းကြည့်လိုက်မယ်ဟာလား20 40နဲ့30နဲ့เนาะအဲ့နှစ်ခုနိုင်ရှင်းကြည့်လိုက်မယ်အဲ့တော့ rectangle 2 array array equal to new rectangle 2ကျေကဲကျွန်မဒီတစ်ခါတော့နှစ်ခုပဲစောက်လိုက်မယ်เนาะ new rectangle 2ဟုတ်ပြီเนาะနှစ်ခုပဲစောက်လိုက်မယ်နှစ်ခုဆိုတော့နှစ်ခန်းပေါ့ပြောချင်တာနှစ်ခုဆိုတာအဲ့ဒါပြီးတော့ arr ရဲ့နှစ်ခန်းဆိုတော့0ခန်းနဲ့1ခန်းပေါ့အဲ့တော့0ခန်းအတွက်စောက်မယ်ဆိုတော့ new rectangle ခုနကလိုထည့်လိုက်မယ်20 40เนาะနောက်ထပ်တစ်ခုကိုစောက်မယ်ဆိုတော့ arr ဘယ်လောက်လဲဆိုတော့ ar1 မှာဆိုရင် new rectangle အဲ့တော့သူထဲကိုစောက်မှာကဘာစောက်မလဲဆိုတော့30စောက်လိုက်ပါမယ်30စောက်လိုက်ပါမယ်အဲ့တော့အဲ့နှစ်ခုကို sorting စီခြင်းနဲ့ array.sort เนาะ array.sort နဲ့ ar ကို sorting စီလိုက်မယ် ar ကို sorting စီလိုက်တော့ ar ကို sorting စီလိုက်ပြီးsorting စီလိုက်ပြီးွားလို့ရှိရင်ကျမတို့က for each loop လေးနဲ့ပတ်ပြီးထုတ်ပြမယ်
အဲ့တော့ for each လူလေးနဲ့ပတ်ပြီးထုတ်ပြမယ်ဆိုတော့အခုကျမတို့စောက်တာ rectangle 2ဆိုတော့ rectangle 2r ဟုတ်လား array ကိုထည့်ဆိုတော့ ar ပေါ့လေအဲ့တော့အဲ့ကောင်ကို output ထုတ်ခြင်းတော့ကျမတို့က object ကို output ထုတ်လိုက်တာနဲ့ auto to string method ကိုသွားခေါ်မယ်ဒါပါပဲအဲ့ဒါပြီးရင်ကျမအဲ့တင်အားမရသေးဘူးဘာကြောင့်မလို့ sortie စီတာလဲဆိုတော့သိဖို့ရအတွက် area ကိုပါထုတ်လိုက်မယ်အဲ့တော့ auto calculate area ကိုပါထုတ်ပြလိုက်မယ်เนาะငယ်စဉ်ကြည့်လိုက်စီမယ်ဆိုခုနကကျမတွက်ပြသလို800အကွက်ကအရင်လာမယ်ပြီးတော့မှ900အကွက်လာမယ်အဲ့တော့ဒီမှာကြည့်လိုက်800အကွက် rectangle 800အကွက်20 40လာတယ်ပြီးတော့မှ900အကွက်လာတယ်ဟာဆိုကြီးစင်ငယ်လိုက်စီခြင်းနဲ့ရတယ်လေကြီးစင်ငယ်လိုက်စီခြင်း r.calculate area ကိုဘယ်ကထားလိုက်မလို့800ထားလိုက်မှာပေါ့ဟုတ်တယ်မလားပြောင်းပြန်ရေးလိုက်ပါလေအဲ့တော့ဒီကနေဒါအောင် no okay အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာ refresh လုပ်ကြည့်လိုက်မယ် refresh လုပ်ကြည့်လိုက်တယ်ဆိုလို့ရှိရင်900အကွက်ကအရင်လာမှာဒါပါပဲအဲ့တော့ပြောချင်တာကဟိုပါပေါ့လေ variable လေးကိုကြိုက်တဲ့ variable တစ်ခုနဲ့ sortie စီလို့ရတယ်လို့သို့မဟုတ်တွက်ချက်ပြီးတော့ sortie စီလဲရတယ်ပေါ့နော်အဲ့ဒါဟိုမှာ condition လေးတွေကိုကထပ်ထည့်ခြင်းနဲ့ဆိုနာမည်ချင်းတူခဲ့ရင်အမှတ်အရာစီတာပဲသိမလားမောင်နှစ်ယောက်တူခဲ့ရင်အမှတ်များတဲ့ကောင်ရင်လာမယ်ဒီလိုတွေစီလဲရတယ်ပေါ့အဲ့ဒါဆိုရင်တော့ဘာမှမဟုတ် compare to ထဲမှာ if လေးတွေ condition လေးတွေပါလာမှာပဲရှိသွားမှာအဲ့ဒါဆိုရင်အခုကျွန်မရှင်းပြသွားတဲ့ interface ရဲ့နာမည်ကဘာလဲဆိုတော့ကျွန်မရှင်းပြသွားတဲ့ interface ရဲ့နာမည်က comparable ပါနော် comparable ပါအဲ့တော့ comparable ထဲမှာဘာ method ပါလဲ compare to method ပါတယ် compare to method ဒီ parameter ဘယ်နှခုပဲလက်ခံလဲတစ်ခုပဲလက်ခံတယ်ဘာကြောင့်လဲဆိုတစ်ခုကလမ်းခေါ်မယ်ကောင်သူက integer return ပြန်တာပဲ array dot sort ကိုလမ်းခေါ်ခြင်းနဲ့ဆိုရင် comparable inheritance လုပ်ပြီးတော့သူထဲမှာရှိတဲ့ compare to method ကိုရေးပေးလိုက်ရင်ကျမတို့စောက်ထားတဲ့ class ရဲ့ array ဒီ sortie စီလို့ရသွားပါပြီเนาะကဲနောက်ထပ်တစ်ခုကဲအဲ့ဆိုကျမနောက်ထပ်တစ်ခုလေးဆက်သွားလိုက်မယ်เนาะအဲ့တော့အခုဆက်သွားမယ်ဘာကိုဆက်သွားမလဲဆိုတော့ comparator ကိုဆက်သွားပါမယ်เนาะအဲ့တော့ comparatorဆိုတာဘာလဲပေါ့နော် comparator ဆိုတာကလည်းကျမတို့ sortie စီခြင်းတဲ့အခါမှာသုံးတယ်ပေါ့နော်အဲ့တော့ sortie စီခြင်းတာသို့မဟုတ်တစ်ခုနဲ့တစ်ခုနဲ့နှိုင်းယှဉ်ခြင်းတာเนาะတစ်ခုနဲ့တစ်ခုနဲ့နှိုင်းယှဉ်ခြင်းတဲ့ဆိုရင်ကျမတို့က comparable သို့မဟုတ် comparator နှစ်ခုရဲ့တစ်ခုကို inheritance လုပ်ရင်ရတယ်ကဲဟုတ်ပြီတကယ်လို့သာကျမတို့က comparator ကို inheritance လုပ်ခဲ့မယ်ဆိုရင်တဲ့အဲ့တော့ comparator ထဲမှာပေါ့နော် comparator ထဲမှာကျမတို့ကဘာ method ပါလဲ compare method အဲ့ဒီ compare method ကတော့ parameter ဘယ်နှခုလက်ခံတော့နှစ်ခုလက်ခံတယ်အဲ့တော့အဲ့ဒီနှစ်ခုကလည်းရှည်တဲ့ကနောက်နှုတ်လိုက်ပြီးတာပဲเนาะဒါပေမဲ့လို့တဲ့သူ့ကိုကျမတို့က sortie စီမယ်ဆိုရင်တော့သူ့ရဲ့ထူးခြားချက်ပေါ့ sortie စီမယ်ဆိုလို့ရှိရင်တော့ရှေ့ကဘာထည့်ပေးရမှာလဲ array နောက်ကဘာထည့်ပေးရမှာလဲ comparator object ထည့်ပေးရမယ်တဲ့ comparator object ထည့်ပေးရမယ်ဆိုတော့ comparator object ထည့်ပေးရမယ်ဆိုတော့ကျမတို့စဉ်းစားကြည့်အောင် comparator ဒီ interface ဖြစ်တဲ့အတွက် object ဆောက်လို့မရအောင် object ဆောက်လို့မရဘဲနဲ့ comparator ဘာကြောင့်ထည့်ပေးပါလို့ပြောလဲဆိုရင်ကျမတို့က comparator ဆိုတာရှိမယ်အဲ့ဒီ comparator ကိုကျမတို့ရဲ့ဘာက inheritance လုပ်မှာလဲဆိုတော့ fruit လေးက inheritance လုပ်မယ်အဲ့တော့ comparator ကို fruit က inheritance လုပ်မယ်ဆိုတော့ parent နဲ့ကိုဘယ်သူထည့်လို့ရ time ထည့်လို့ရတယ်အဲ့ဆိုကျမတို့ကဘယ်သူရဲ့ object ဆောက်ထည့်ပေးလိုက်ရတော့ fruit ရဲ့ object ဆောက်ထည့်ပေးလိုက်ရတယ်ဒါပါပဲအဲ့လိုပုံစံမျိုးလေးပေါ့အဲ့တော့ကျမတို့ comparator object တော့ဆောက်လို့မရဘူး fruit ရဲ့ object ဆောက်ပေးလို့ရတယ်အဲ့ဒါဆိုရင်အခုကျမတို့ inheritance လုပ်မှာဘယ်သူကို inheritance လုပ်မလဲ comparator ကို inheritance လုပ်မယ် comparator ဆိုရင်အထက်ထဲမှာဘာ method ရေးပေးရမလဲ compare method ရေးပေးရမယ်အဲ့ဒီ compare method က return ပြန်တာလည်းအတူတူပါပဲရှေ့ကကောင်ကြီးခဲ့ရင် positive နှစ်ခုညီခဲ့ရင်0ရှေ့ကကောင်ငယ်ခဲ့ရင် negative ဒီလိုပုံစံနဲ့ပြန်ပါတယ်ဒါပေမဲ့လို့ array dot sort ကိုလမ်းခေါ်လိုက်မယ်ဆိုရင်တော့ရှေ့ကထည့်ပေးရမှာ array နောက်ကထည့်ပေးရမှာ comparator ရဲ့ object ဒါထည့်ပေးရမယ်အဲ့တော့ array dot sort မှာ parameter နှစ်ခုဖြစ်သွားတယ်နောက်တစ်ခု comparator လေးဒီဘယ် package ထဲမှာရှိလဲဆို java.utility ဆိုတဲ့အတွက်ကျွန်တော်တို့က import လုပ်ပေးရမယ်ကျွန်တော်နမူနာဆန်းပြမယ်ရေးပြီးသားအကောင့်ဒီမှာဖြတ်ပြီးဆန်းပြမယ်အရင်ဆုံးအဲ့တော့ဒီမှာ fruit ကျွန်တော်တို့ရေးခဲ့တဲ့ fruit အဲ့တော့ fruit ကအရင်တော့က comparable ကို inheritance လုပ်တာမလုပ်တော့ဘူးအခုကျွန်တော်တို့ကဘယ်သူကို inheritance သွားလုပ်မလဲဆိုတော့အဲ့တော့ကျွန်တော်တို့ဒီတစ်ခါကြောက်လို့ရှိရင်ကျွန်တော်တို့ကဘယ်သူကိုသွားပြီး inheritance လုပ်မလဲဆိုတော့ comparator เนาะ comparator ကိုသွားပြီး inheritance လုပ်မယ် comparator ဆိုတာနဲ့ java.utility ကိုလုပ်သွားတယ်အဲ့တော့ကျမတို့ဒီမှာဘယ်သူတွေရေးချင်တာလဲ fruit တွေရေးချင်တာ okay အဲ့ဆိုရင်ဒီ fruit ထဲမှာ an implement method ဟုတ်ပြီ an implement method ကို override လုပ်လိုက်တယ်ကဲကျမတို့အဲ့ဆိုခုနက compare to method ကမလိုတော့ဘူးလေနော်ခုနဟာကိုမသုံးတော့ဘူးဆိုတော့အဲ့ကောင်ကြီးကိုဖျက်ပလိုက်တယ်အဲ့ဒီကောင်ကြီးကိုဖျက်ပလိုက်ပြီးတော့ခါကျဟုတ်ပြီ compare method အဲ့တော့ fruit ရှေ့က fruit ကိုကျမ fruit 1လို့ပြောလိုက်တယ်နောက်က fruit 2လို့ပြောလိုက်တယ်အဲ့ဆိုကျမအခု quantity ရ9ရှင်းချင်တယ်เนาะဒါကြီးရှုပ်ပါတယ်ဖျက်ပလိုက်မယ်အဲ့တော့ quantity ရကျွန်မအခု quantity ရနိုင်ရှင်းကျင်တယ်ဟုတ်ပြီ quantity ရနိုင်ရှင်းကျင်လွယ်ပါတယ်ရှေ့ကကောင်ရှေ့မှာရေးဆို fruit 1.quantity အနှုတ် fruit 2.quantity ဒါပါပဲအဲ့တော့ ဟုတ်မဟုတ်စမ်းကြည့်မယ်ဒါဆိုရင်ငယ်စဉ်ကြည့်လိုက်စီသွားမှာပေါ့နော်အဲ့တော့ဟုတ်မဟုတ်ဒီတဲ့အကောင်က array.sort ကိုလမ်းခေါ်ကျင်တယ်ဆိုလို့ရှိရင် array.sort ဟုတ်တယ်နော်ဒီတိုင်းခေါ်ရင်ရမလားစမ်းကြည့်အောင်ဒီတိုင်းခေါ်ရင်ရမလားမရဘူး
အဲ့တော့ကျွန်တော်တို့ဒီအောက်မှာနောက်မှာ object ဆောက်ထည့်ရမယ် object ဆောက်ထည့်ရမယ်ဆိုတော့ကျွန်မအလွယ်တကူလေးပဲเนาะအလွယ်တကူလေးပဲဒီမှာဘာလုပ်ကြည့်လိုက်မလဲဆိုတော့ object အလွယ်တကူဆောက်လို့ရဖို့ရတဲ့ no argument constructor တစ်ခုထည့်ကြည့်လိုက်မယ် no argument constructor လေးတစ်ခုเนาะဘာမှမဟုတ် no argument constructor တစ်ခု object ဆောက်ချင်လို့เนาะအဲ့တော့ဒီမှာကကျွန်တော်တို့ကဘာထည့်ပေးလိုက်မလဲဆိုတော့ no argument constructor လေးနဲ့ object ဆောက်ပြီးတော့ထည့်ပေးလိုက်မယ် new fruit เนาะ object ဆောက်ပြီးထည့်ပေးလိုက်တယ်ကဲဟုတ်ပြီအဲ့တော့ဒီကောင်သွား run ကြည့်လိုက်တယ်ဒီမှာ sorted စီပြီးသားဖြစ်သွားပြီ quantity ရငယ်စဉ်ကြည့်လိုက်စီသွားတယ်အာမဟုတ်ဘူး quantity ရကြီးစဉ်ငယ်လိုက်စီကျင်တာရပါတယ်ဘယ်ကောင်ကို share ထားလိုက်မလို့ quantity ရကြီးစဉ်ငယ်လိုက်စီကျင်တယ်ဆိုရင် f2.quantity minus f1.quantity ဟုတ်တယ်မလားအဲ့ဒါဆိုဒါဆို quantity ရပြောင်းပြန်ဖြစ်သွားမှာပေါ့လေအဲ့တော့ run ကြည့်လိုက်တယ်ဒီမှာ quantity ရပြောင်းပြန်ဖြစ်သွားနာမည်ရစီကျင်တယ်နာမည်ရငယ်စဉ်ကြည့်လိုက်စီကျင်တယ်စီပေါ့ f1.fruit name. နာမည်ဆိုတော့ string ဆိုတော့ compare to f2.fruit name ဒါပါပဲအဲ့တော့အဲ့ဒီကောင်လေးကို run ကြည့်လိုက်မယ် run ကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာနာမည်ရ a to z စီသွားတယ်ဒါပဲပြောင်းပြန်စီခြင်းနဲ့ f2.fruit name အတူတူပဲအဲ့ဆိုကျွန်တော်တို့ခုန rectangle လေးကိုသွားရေးကြည့်မယ် okay rectangle ကိုသွားရေးကြည့်မယ်rectangle 2 no rectangle 2ဟုတ်ပြီ rectangle 2လေးကိုသွားရေးကြည့်မယ်ဆိုဒီမှာ implement comparable မဟုတ်တော့ဘူးအဲ့တော့ comparable မဟုတ်တော့တဲ့အတွက်ဖြတ် comparable မဟုတ်တဲ့အတွက်ပဲ method ကလည်းမလိုတော့ဘူးလို့ compare to method ကလည်းမလိုတော့ဘူးဖြတ်ဟုတ်ပြီအဲ့ဆိုကျွန်တော်တို့ဒီတစ်ခါဘယ်သူကိုသွားပြီး inheritance သွားလို့မှာလဲ comparator ဟုတ်ပြီ comparator ဆိုတာနဲ့ကျွန်တော်တို့ဒီပုံမှာသွားပြီးတော့ java.utility ကိုသွားပြီး import လုပ်ရပါတယ်ဟုတ်ပြီ error တက်သွားပြီဘာလို့တော့ and implement method okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်က rectangle r1 လို့လက်ခံလိုက်မယ်ဒီနောက်ကကောင်ကို r2 လို့လက်ခံလိုက်မယ်ကဲကျွန်တော်တို့ငယ်စဉ်ကြည့်လိုက်ပဲစီကြည့်အောင်ပါငယ်စဉ်ကြည့်လိုက်ကိုဘာရစီခြင်းလဲဆိုတော့ area ရစီခြင်းနဲ့ရပါတယ် r1.calculate area minus r2.calculate area ဒါပါပဲအဲ့တော့ငယ်စဉ်ကြည့်လိုက်ရှာမယ်ဆိုတော့800အကွက်လာမယ်sorry သူ့ရဲ့ main function ရစာရမ်းမှာ800အကွက်လာမယ်ပြီးတော့မှ900အကွက်လာမယ် error တက်ပါတယ်တက်မှာပေါ့ကျွန်တော်တို့ကဟိုလေသူ့ကိုလှမ်းခေါ်ခြင်းနဲ့ဆိုရင် object ဆောက်ပြီးမှထည့်ရမှာเนาะ object ဆောက်ပြီးမှထည့်ရမှာဆိုတော့ဒီထဲမှာဟိုကဆောက်လိုက်အောင်မယ် no argument constructor ဆောက်လိုက်အောင်မယ်ဒါပဲအဲ့တော့လှမ်းခေါ်တဲ့နေရာမှာလဲကျွန်တော်တို့က object လေးဆောက်ထည့်ပေးရမယ်ဆိုတော့အလွယ်တကူဒီနောက်မှာ no argument လေးကို new လေးနဲ့ခေါ်ပြီးဆောက်ထည့်ပေးလိုက်မယ်ရပြီအဲ့တော့ဒီကောင်ပြန် run ကြည့်လိုက်မယ်ပြန် run ကြည့်လိုက်တော့ငယ်စဉ်ကြည့်လိုက်800အကွက်လာမယ်900အကွက်ကြီးစဉ်ငယ်လိုက်လုပ်ချင်တယ်ကြီးစဉ်ငယ်လိုက်လုပ်ချင်တယ်လုပ်ပေါ့800ပါလာမလဲပြောင်းပြန်ဆိုတော့ r2 ရင်လာမှာပေါ့နောက်ကပါလာမလဲ r1 လာမှာပေါ့အဲ့တော့900အကွက်ရင်လာမယ်ပြီးတော့မှ800အကွက်လာမယ်ဒါပါပဲကျွန်တော်တို့ရေးသွားတဲ့ပုံစံเนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကစဉ်းစားကြရရှိတယ်ဟာအဲ့ဒါဆိုလို့ရှိရင်သဘောပေါက်သွားပြီ sorted section နဲ့အဲ့တော့ sorted section နဲ့ဆိုကျွန်တော်တို့က sorted section နဲ့ဆိုရင်ကျွန်တော်တို့က comparable ကို inheritance လုပ်လို့ရတယ်လို့ comparator ကိုလည်း inheritance လုပ်လို့ရတယ်ထူးခြားချက်ကတော့ comparable ဆိုတာဒီ LAN package ထဲမှာရှိတာဖြစ်တဲ့အတွက်သူ့ကိုသုံးမယ်ဆိုရင်တော့ကျွန်တော်တို့ကအထူးတလဲ import လုပ်နေစရာမလိုဘူးcomparator ကတော့ utility ထဲမှာရှိတာဖြစ်တဲ့အတွက်သူ့ကိုဆိုရင်ကျွန်တော်တို့ import လုပ်ပေးရမယ်ဒါကတစ်ချက်နောက်တစ်ခုက comparable မှာ parameter လက္ခဏာ compare to အဲ့ဒီ compare to ဒီ parameter sorry comparable ထဲမှာပါတဲ့ method ဒီ compare to သူက parameter လက္ခဏာတစ်ခုကလှမ်းခေါ်တဲ့ this နဲ့နှိုင်းရှင်းမှာ comparator ထဲမှာ parameter လက္ခဏာနှစ်ခုအဲ့တော့ရှင်းနဲ့နောက်နဲ့နှိုင်းရှင်းလိုက်ရသွားပြီနောက်တဲ့ထူးခြားချက်ကတော့ဒီ comparable ကို inheritance လုပ်ခဲ့ရင် array.sort တန်းခေါ်လို့ရတယ်ဒီကောင်ဆိုရင်တော့ array.sort ရဲ့နောက်ကarray.sort မှာ array ရဲ့နောက်ကနေပြီးတော့ကျွန်တော်တို့ဘာလုပ်ပေးလို့ရလဲဆိုရင် object တစ်ခုစောက်ပြီးတော့ constructor function နဲ့ object တစ်ခုစောက်ပြီးလန့်ခေါ်ရမယ်အဲ့ခါကျကျွန်တော်တို့ကပြောတာပေါ့ဟာဒီ array.sort ကြီးကလွယ်တယ်เนาะဟိုလွယ်တာခက်တာမဟုတ်ပါဘူးရေးရတာတက်တာတယ်ပေါ့ဒီနောက်ကကောင်ကြီးကလည်းကနေ object တွေစောက်ပြီးထည့်ပေးနေရတာရေးရတာခက်တယ်ပေါ့ကျွန်တော်တို့ဒီလိုတွေးစရာရှိတယ်ဟုတ်လားရေးရတာနည်းနည်းလက်ဝင်တယ်ပေါ့အဲ့ဒီအစားဘာလို့အဲ့ဒီကောင်ကိုအဲ့လိုလုပ်တာလဲเนาะဘာလို့အဲ့ဒီကောင်ကိုအဲ့လိုလုပ်တာလဲတခြားနည်းနဲ့လုပ်ရင်ရောမရဘူးလားเนาะကျွန်တော်တို့ဒီလိုမျိုးထင်စရာရှိတယ်ဟာတခြားနည်းလေးနဲ့ sorty စီလိုက်ရင်ရောမရတော့ဘူးလားအဲ့ဒါလေးကိုကျွန်မ sorty ဆိုတော့အဲ့ဒါလေးရဲ့ထူးခြားချက်ကိုကျွန်မလုပ်ပြမယ်เนาะအဲ့တော့ဒီဟာရဲ့ကောင်းတဲ့ချက်ကဘာလဲပေါ့ဆိုလိုတာက
နော်ဒီမှာဆိုရင် array dot ဆိုရဲ့နောက်က parameter တစ်ခုပဲလို့တော့တစ်ခုပဲဆိုတော့ရေးရတာသက်သာတယ်ပေါ့ဒီကောင်ဆိုလို့ရှိရင် array dot ဆိုရဲ့နောက်က array ရဲ့ object ရဲ့စောက်ထည့်ပေးရတာဆိုတဲ့အခါကျတော့နှစ်ခုရေးရတာများတယ်ပေါ့အဲ့တော့သူ့မှာဘာကောင်းတဲ့ချက်တွေများရှိလို့လဲပို့ပြီးတော့ရေးရတာပေါ့နော်အဲ့တော့ဘာကောင်းတဲ့ချက်တွေရှိလဲအဲ့ဒါကျွန်မဆက်ပြမယ်ကြည့်အောင်အဲ့တော့ဆိုကြပါစို့ကျွန်မကနေပြီးတော့ class တစ်ခုစောက်လိုက်မယ် class ရဲ့နာမည်ကို employee လို့ပေးလိုက်မယ်เนาะ employee ဆိုတဲ့ class တစ်ခုစောက်လိုက်အဲ့ဒီ employee ဆိုတဲ့ class ထဲမှာ private အဲ့ဒီ employee ဆိုတဲ့ class ထဲမှာ private name ပေါ့လေပထမတော့လက်ခံမှာ string name ရယ် employee ရဲ့ name ရယ်နောက်တစ်ခုကじゃ private integer salary ရယ်ပေါ့အဲ့တော့သူထဲမှာထုံးစံအတိုင်းကျွန်တော်တို့ကဘာရေးမလဲဆိုတော့သူထဲမှာထုံးစံအတိုင်း to argument constructor ရေးပါမယ်အဲ့တော့ source ထဲကနေပြီးတော့ constructor using fee ပေါ့ okay constructor function ရေးလိုက်တယ်ပြီးရင်ကျွန်မကဘာ method ရေးခြင်းသေးလဲဆို set method can method ရေးခြင်းပါသေးတယ်အဲ့တော့ source ထဲကနေပြီးတော့ generate getter and setter ဟုတ်ပြီနှစ်ခုစလုံးအတွက်ရေးမယ်ဆိုတော့ထည့်လိုက်တယ်နောက်ထပ်ကျွန်မဘာရေးခြင်းသေးလဲ to string method ရေးခြင်းသေးတယ်ဒါလိုအပ်တာတွေအခြေခံလိုအပ်ချက်တွေအကုန်လုံးရေးနေတာเนาะအဲ့တော့ to string method လေးရေးခြင်းသေးတယ် okay ပြီးသွားပြီဒါဒီကိစ္စပြီးသွားပြီဟုတ်ပြီ employee မှာဆိုလို့ရှိရင်ပါတဲ့ variable ဘယ်နှခုရှိလဲနှစ်ခုရှိပါတယ် name ရယ် salary ရယ်အဲ့ဒါဆိုကျွန်တော်တို့ name ရ sorted စီလို့ရတယ်နောက်တစ်ခုကဘာရ sorted စီလို့ရတော့ salary ရ sorted စီလို့ရတယ်အဲ့ဒါဆိုကျွန်တော်ဒီမှာ class တစ်ခုထပ်ဆောက်လိုက်မယ် class တစ်ခု class ရဲ့နာမည်ကို employee by name လို့ပေးလိုက်တယ် employee by name လို့ပေးလိုက်တယ်အဲ့ဒီကောင်လေးဒီခုနဟာကိုစမ်းကြည့်မယ် implement comparator ဟုတ်ပြီဒီနောက်မှာကျွန်မ employee ကို sorted စီချင်တာဆိုတော့ employee လို့ထည့်ပေးလိုက်တယ်အဲ့တော့ဒီထဲမှာ an implement method ဆိုတဲ့အတွက် an implement method ရေးလိုက်တယ်ဒီမှာ employee လို့ပြောလိုက်တဲ့ဒီမှာ employee နဲ့ထည့်ပေးထားတယ်အဲ့တော့ဒီရှေ့ကကောင် e1 ပေါ့ဒီနောက်ကကောင်ကိုကျွန်မဘာလို့ပေးလိုက်လဲဆိုတော့ e2 လို့ပေးလိုက်တယ် okay အဲ့တော့သူတို့နှစ်ခုကို sorted စီချင်တယ်ဆိုတဲ့အခါကျတော့เนาะသူတို့နှစ်ခုကို sorted စီချင်တယ်ဆိုတဲ့အခါကျဒီမှာ name လို့ပြောထားတဲ့အတွက် by name လို့ပြောထားတဲ့အတွက်ဒီမှာ name ရ sorted စီမယ်အဲ့တော့ e1 get ဟုတ်တယ်မလားတခြား class တွေကိုလမ်းခေါ်မှာဆိုတော့ sorry နာမည်ကိုလိုချင်တော့ get နဲ့လမ်းခေါ်မှာရမှာလေ get name ဆိုတာဒီ string data type ဖြစ်တဲ့အတွက် nice ရှိနေဆိုရင် compare to ပေါ့ e2 ရဲ့nice ရှိနေဆိုတဲ့အခါကျတော့ compare to ဒါ compare to economic လည်းကျွန်မပြောခဲ့ပြီးသားပါထားပါတော့ compare to အထဲမှာ nice ရှိနေတာ e2 ရဲ့နာမည်ကိုလိုချင်တော့ e2.get name ဒါပါပဲပြီးသွားပြီအဲဆိုလို့ရှိရင်ကျွန်တော်တို့က employee by class name ဒီဘာရ sorted စီသွားလဲ name ရ sorted စီသွားတယ်အဲဆိုကျွန်မနောက်ထပ် class တစ်ခုစောက်လိုက်မယ်နောက်ထပ် class ရဲ့နာမည်ကို employee by salary ဟုတ်ပြီအဲ့ဒီ employee by salary ထဲမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဘာရေးလိုက်မလဲဆိုတော့ implements ဟောပါပေါ့ comparator အဲ့တော့ဘယ်သူကိုစီချင်တာတော့ employee ကိုစီချင်တာအဲ့တော့သူ့မှာ error တက်သွားပြီအဲ့တော့ကျွန်တော်တို့ကဘာလုပ်မလဲ an implement method လေးရေးပေးပါလို့ပြောလိုက်မယ်အဲ့တော့ဒီတစ်ခါဘာရ sorted စီမှာတော့ကျွန်တော်တို့ salary ရ sorted စီမယ် salary ရ sorted စီတဲ့အခါမှာဒီကောင်လေးကို e1 လို့ထားလိုက်တယ်ဒီကောင်လေးကို e2 လို့ထားလိုက်တယ်အဲ့တော့အဲ့ဒီရ sorted စီမယ်ဆိုလို့ရှိရင် e1 ဟုတ်တယ်မလား e1 get salary no ဟုတ်တယ်မလား salary ရဲ့ခဏန်းကိုအဲ့တော့ e2 ကျွန်တော်တို့ get salary ဒီတိုင်း sorted စီလိုက်တယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ main function တွေကနေပြီးတော့မှ array ဆောက်ပြီးတော့ sorted စီကြည့်မယ် okay အဲ့တော့ class တစ်ခုဆောက်လိုက်မယ်အဲ့ class က employee app ပေါ့အဲ့တော့သူထဲမှာကျွန်မဘာထည့်လိုက်လဲဆိုတော့ main function ပါထည့်လိုက်ပါတယ်အဲ့တော့ main function ပါထည့်လိုက်တော့သူထဲမှာ employee array လေးဆောက်မယ်အဲ့တော့ employee arr array equal to new employee ဘယ်နှခန်းယူမလဲဆိုကြပါစို့3ခန်းပေါ့လေနော်3ခန်းယူမယ်3ခန်းယူမယ်ဒီရှေ့ကောင်မှားနေတယ်เนาะ app တွေပါဖြစ်နေဖြတ်အဲ့တော့ employee 3ခန်းယူမယ်အဲ့ဒီ3ခန်းထဲကိုကျွန်မ data တွေထည့်တော့မယ် data ထည့်မယ်ဆို0ခန်း1ခန်း2ခန်းဒီလိုလာမှာပေါ့အဲ့တော့ကျွန်မဘာလုပ်လိုက်လဲဆို0ခန်းထဲကို employee object ကိုစောင့်ချင်တော့ new employee နာမည်ထည့်ဆိုကြပါစို့ဒီလာစာကိုဆိုကြပါစို့4သိန်းခွဲ4သိန်းခွဲဟုတ်ပြီအဲ့ဒါပြီးသွားတဲ့အခါကျတော့ arr ရဲ့1ခန်းequal to new မောင်ဘဆိုကြပါစို့ခု10ရာထောင်တောင်းသိန်းနောက်တစ်ခု AR ရဲ့ကျွန်တော်တို့2ခန်းမှာဆိုလို့ရှိရင် new employee ဟုတ်တယ်နော် new employee ဦးလ
ဆိုကြပါစို့ခု10ရာထောင်တောင်းသိန်း5သိန်းဟုတ်ပြီအဲ့တော့ကျွန်မ sorty စီမယ် sorty စီမယ်ဆိုတော့ array dot sort array dot sort ကိုမှအခုကျွန်မထည့်ပေးခြင်းတဲ့ arrayက AR ဒါအပြင်ကို object ဆောက်ပေးဆိုတော့ကျွန်မနာမည်အရ sorty စီခြင်းတော့ဘယ်ရဲ့ object ကိုဆောက်ပေးလိုက်မလဲဆိုတော့ employee by name employee by name နဲ့ဆောက်ပေးလိုက်တယ်ဟာ employee by name နဲ့မှာ constructor function ရေးခဲ့သလားမရေးခဲ့ပါဘူးကျွန်မရှင်းမှာတော့ပြောခဲ့ပြီးသား Java တည်ကျွန်တော်တို့ constructor function တစ်ခုမှမရေးခဲ့ရင်သူကသူ auto no argument constructor ထည့်ပေးသွားတယ်လို့ပြောတယ်အဲ့တော့ကျွန်တော်တို့အဲ့ no argument constructor ကိုလှမ်းခေါ်ပြီးတော့လုပ်ပေးလိုက်တာအဲ့တော့ name ရ sorty စီသွားမယ် homework သိချင်တော့ကျွန်တော်တို့ output ထုတ်ကြည့်မယ်ဆိုတော့ for ပေါ့နော် employee ARR ဟုတ်ပြီ output ထုတ်ချင်တော့သူကသူ string method ခေါ်ပြီးထုတ်သွားလိမ့်မယ်လीเนาะအဲ့တော့ system.out.print နဲ့ e လေးကို output ထုတ်လိုက်မယ်အဲ့တော့နာမည်ရ sorty စီမယ်ဆိုတော့ဒီနေရာကိုနာမည်ရ sorty စီတော့ဘယ်လိုများစီသွားမှလဲကြည့်အောင်အဲ့တော့ a ပြီးသွားလို့ရှိရင် m ပြီးတော့မှ u တဲ့အဲ့ဆို salary ရ sorty စီခြင်းနဲ့ဒီနေရာလေးကိုပြောင်းလိုက်ရုံပဲလေဟုတ်တယ်မလား employee by ဘာဖြစ်သွားမှာ salary အဲ့ဆို salary ရငယ်စဉ်ကြီးလိုက်ရှိသွားမှာဖြစ်တဲ့အတွက်3သိန်း4သိန်းခွဲ5သိန်းဒီလိုဖြစ်သွားမှာ3သိန်း4သိန်းခွဲ5သိန်းဒါပါပဲเนาะအဲ့တော့ပြောင်းပြန်စီခြင်းနဲ့ဆိုရင်လည်းရှင်းရှင်းလေးပဲဒီနေရာမှာ e2 shape ပို့လိုက်ပေါ့ပြောင်းပြန်စီခြင်းနဲ့ဆိုဒီနေရာမှာ e2 shape ပို့လိုက်ပေါ့ဒါပါပဲအဲ့တော့ तू က parameter ထည့်ရတဲ့အဓိကရွယ်ချက်ကအဲ့ဒါပဲဟိုဟာနဲ့လည်းစီရခြင်းနဲ့ဒီဟာနဲ့လည်းစီရခြင်းနဲ့အရှင်လုပ်လို့ရဖို့ရအတွက်နောက်ကနေပြီးတော့ဘယ် class ထဲမှာရေးထားတဲ့အတိုင်းလုပ်ချင်တာလဲဆိုတာအတွက်ထည့်ခိုင်းတာပေါ့သူ့ရဲ့ကောင်းတဲ့ချက်ကတော့เนาะအဲ့တော့ကျွန်တော်တို့အဲ့ဒီဥစ္စာလေးကိုရေးမယ်เนาะအဲ့ဒီဥစ္စာလေးရေးမယ်အဲ့တော့သူ့အတွက် exercise ရှိမယ်အဲ့တော့ကျွန်တော်တို့သူ့အတွက်သင်ခန်းစာကတော့ဟိုပါပေါ့လေသင်ခန်းစာပို့စာတော့ကျွန်မရှင်းရှင်းပြစရာမလိုဘူး question number 14ပေါ့ object oriented ထဲကเนาะ Java exercise ထဲကobject oriented เนาะအဲ့ဒီသင်ခန်းစာတွေက question number 14ကိုဘာသာကိုဖတ်ပြီးတော့ကိုဘာသာကို comparative နဲ့ပဲရေး comparator နဲ့ပဲရေးမယ်ပေါ့เนาะအဲ့တော့ဒါကတော့ကျွန်မရဲ့ Java မှာဆိုရင်ကျွန်မအပိုင်း2ပိုင်းသင်တယ် part 1ရဲ့ part 2ရဲ့ပေါ့ဒါ Java part 1ရဲ့နောက်ဆုံး lecture ပေါ့လေအဲ့ခါကျတော့ part 1နဲ့ပတ်သက်ပြီးတော့နားမလည်တာရှိတာတွေကိုမေးပါเนาะအဲ့တော့ကျွန်မရှေ့မှာပြောခဲ့ပြီးသားပဲဟာလာသူများရေးထားတဲ့ကုန်တီတစ်ခုဒီနားလဲရတာလွယ်ပါတယ်ကိုကိုရိုင်းရေးဆိုရင်မရေးတတ်ဘူးအဲ့တော့ကိုကိုရိုင်းရေးတတ်ဖို့ရအတွက်ဆိုကျွန်တော်တို့ဒီ practice များများလုပ်ပေးဖို့လိုတယ်เนาะအဲ့တော့ရေးပါကိုကိုရိုင်းရေးမှရေးတတ်မှာမရေးရင်ရေးတတ်မှာမဟုတ်ဘူးเนาะအဲ့တော့ရေးပါတွေးပါအဲ့ဒါမှသာလျှင်ကိုယ့်ရဲ့ဟိုပါပေါ့ programming skill ကတက်လာပါလိမ့်မယ်ဟုတ်ပါပြီနောက်သင်ခန်းစာမှာပဲတွေ့ပါမယ်ကျေးဇူးတင်ပါတယ်เนาะ